다르면 특히 신슈피아의 대지원 시변 참여된 니디후도 특히 피아니마 저 탐만 빌어 늑과대야스가오 자나 신진 농투인 빌어 피아키온 고고야를 고 비도죠 비신비의 피아시나마 다위 봉지 마시도 저리마 담아야스엔 두디아사사အခန်းကြီး 10 ပေါ်မှာခြေပြုပြီးတော့ဒါဝိတ်နဲ့အောင်မုံပြီးဆိုပြီးတော့ကျွန်တော်ဒူဝါစဉ်းစားဆင်ခြင်လုံးတွန်းဖို့အတွက်ကျွန်တော်ညီကောင်မရောက်တိုင်းကိုပြင်ဆင်စေချင်ပါတယ်ကျွန်တော်ခြေပြုမဲ့ကျန်းစာများကိုဒူဝါကျန်းစာဆင်ခြင်လုံးတွန်းဖို့အတွက်ဖိတ်ခေါ်လိုပါတယ်ကျွန်တော်ပထမတစ်ချက်ကိုဓမ္မသစ်ထဲကနေပြီးမှဂလိုင်းရောစာအခန်းကြီး 6 အပိုက်ငယ်10ကနေပြီးတော့ကျွန်တော်ဖတ်ပြချင်ပါတယ်ဂလာတိဝရစာခန်းကြီး 6 အပိုက်ငယ်10ထို့ကြောင့်ငါတို့သည်အစဉ်တင့်သည့်အတိုင်းယုံကြည်ခြင်းအိမ်သူအိမ်သားတို့၌အထူးသဖြင့်ယေရှုပြုလျက်ခတ်သိမ်းသောသူတို့အားယေရှုပြုကြကုန်အံ့ယောမရစာခန်းကြီး7ကနေပြီးမှနှစ်ချက်ကျွန်တော်ဖတ်ပြချင်ပါတယ်ယောမရစာခန်းကြီး7အပိုက်ငယ်15ဝမ်းမြောက်သောသူတို့နှင့်အတူဝမ်းမြောက်ခြင်းကို၎င်းငိုကြွေးသောသူတို့နှင့်အတူငိုကြွေးခြင်းကို၎င်းပြုကြလော့ယောမရဇာကန်ကြီး7အပိုက်ငယ်18တင်တို့သည်တတ်နိုင်သမျှအတိုင်းလူအပေါင်းတို့နှင့်အသင့်နေကြလော့ဆက်ပြီးတော့ကောရိန္သုဩရစာပထမစာဆောင်လေးကနေပြီးတော့ကျွန်တော်နှစ်နေရာနေဖတ်ပြချင်ပါတယ်ပထမချက်ကတော့ကောရိန္သုဩရစာပထမစာဆောင်ခန်းကြီး1အပိုက်ငယ်7ဖြစ်ပါတယ်1ကော1 7တင်တို့ကငါသည်ပေါလုတပည့်ဖြစ်၏ငါသည်အပေါလု၏တပည့်ဖြစ်၏ငါသည်ကေဖတပည့်ဖြစ်၏ငါသည်ခရစ်တော်၏တပည့်ဖြစ်၏ဟုအသီးသီးပြောကြသောကြောင့်ငါဆိုရ၏ကောရိန္သုဩရစာပထမစာဆောင်အခန်းကြီး3အပိုက်ငယ်6ကနေပြီးတော့အပိုက်ငယ်8တိုင်အောင်ကျွန်တော်ဖတ်ပြချင်ပါတယ်တေကောခန်းကြီး3အပိုက်ငယ်6ကနေအပိုက်ငယ်8ငါသည်စိုက်ပျိုးသောသူဖြစ်၏အာပေါလုသည်ရေလောင်းသောသူဖြစ်၏အပင်ကိုကြီးပွားစေသောသူကဖျားသခင်ပေသည်စိုက်ပျိုးသောသူမတတ်နိုင်ရေလောင်းသောသူလည်းမတတ်နိုင်ကြီးပွားစေတော်မူသောဖျားသခင်သာလျှင်တတ်နိုင်တော်မူ၏သို့တော်လည်းစိုက်ပျိုးသောသူနှင့်ရေလောင်းသောသူသည်တုံးတဝါသည်ဖြစ်၍အသီးမိမိလုပ်သည့်အတိုင်းမိမိအကျိုးကိုခံရလိမ့်မည်ဆက်လက်ပြီးတော့တမောင်းနဲ့ကနေပြီးတော့နှစ်နေရာနေကျွန်တော်ဖတ်ပြချင်ပါတယ်ရာဇဝင်ကျုပ်ပထမစာဆောင်အခန်းကြီး19အပိုက်ငယ်6အပိုက်ငယ်9 919အပိုက်ငယ်6အပိုက်ငယ်9ဟာနိုမင်းနှင့်အာမုံမျိုးသားတို့ကငါတို့သည်ဒါဝိဒ်ရှိမှဆက်ဆုပ်ယွန်ရှာပွဲဖြစ်လိမ့်မည်ဟုသိလျှင်မေသောပေါတာမိပြည်ရှုခါမာခါပြည်ဇောဘပြည်တို့၌မြင်းထားတို့ကိုငှားခြင်းငါငွေအခွက်1000ကိုထုတ်၍မြင်းယထာသူရဲ့32,000ကို၎င်းမာခါမင်းကြီးနှင့်သူ၏လူတို့ကိုငှားသည်ဖြင့်ထိုသူတို့သည်မောတဘာမြို့ရှိမှတက်ချကြ၏အာမုံမျိုးသားတို့သည်လည်းစုဝေး၍အမျိုးမျိုးတို့မှစစ်ချီကြ၏တရားဟောခြင်းအခန်းကြီး28အပိုက်ငယ်9ကိုဆက်ဖတ်မှာဖြစ်ပါတယ်တရားဟောရာ28အပိုက်ငယ်9တင့်တစ်ဖက်၌ထားသောရန်သူတို့ကိုတင့်မျက်မှောက်၌ထာဝရဘုရားသည်ဒဏ်ခံစေတော်မူမည်သူတို့သည်တလန်းသည်ဖြင့်တင့်ရှိရာသို့လာတော်လဲလမ်း9သွဲဖြင့်တင့်ရှိမှပြေးချလိမ့်မည်ကြောက်ရနှုတ်ကပတ်တော်များအသက်ရှင်တော်မူသောဘုရားခင်စကားတော်များဖြစ်သည်နေညီကြားသာသူရတဲ့ပေါ်မှာဘုရားရှင်သည်အသစ်တပံပြန်လဲကောင်းချီးပေးပါစေသောနှုတ်ကပတ်တော်နဲ့အချိန်တိုင်းအတွက်ဆုတောင်းအပ်နှံဖို့ဖြစ်ပါတယ်ဆုတောင်းကြပါစို့မိသားတော်ရှင်ဖဖျားသားတော်မြတ်သခင်ယေရှုဖျားရဲ့တည်ခြင်းကိုရှေ့ပြန်ထမြောက်တဲ့နေ့တည်းဟူသောသခင်ဖျားနေ့ခရစ်တော်ဖျားကိုမိမိကယ်တဲ့ပိုင်းရှိဖြစ်ယုံကြည်သက်ဝင်တဲ့သူများခရစ်တော်ဖျားနဲ့တူထမြောက်တဲ့နေ့မှာ
သာမီတို့ကိုနှုတ်ကပတ်တရားစကားကြားနာဆင်ခြင်လုံးသိပြီးတော့ပြည့်ဝကိုယ်ွယ်ခွင့်ကိုဖြစ်စဉ်ပြီးတော့ကြောင့်ယေရှုတော်ကိုချီးမွမ်းကြပါတယ်ခရစ်ယာန်တပါးတည်တာလင်းတိုင်းနေပြည်ပြည်ရဲ့ဖျားဖြစ်ပါတယ်အရှင်ခရစ်ယာန်ပြင်ငါရဲ့ပြင်ဖျားတကာရဲ့ဖျားဖြစ်သောကြောင့်ကိုရဲ့နာမတော်ထပ်ဆင့်ချီးမြှောက်ပြီးတော့ကိုယ်ွယ်ဝတ်ပြုကြပါတယ်ကြီးပဲတဲ့ကောနာမတော်မြတ်ဒီကဘာဆက်ဆက်ဘုံကြီး၍မင်္ဂလာရှိပါစေသောဖဖျားအထံတော်တွင်ချစ်ကပ်လာခြင်းနဲ့တူသာမီးတို့ဒီဇာတုပရိယာဖြင့်မှားယွင်းတဲ့ဖြစ်တည်များစွာရှိတယ်လို့ဝန်ခံတဲ့ခြင်းနာပင်လင်သာရမြတ်သခင်ယေရှုဖျား၏အသွေးတော်အဖြစ်အပြစ်ရှိများကိုဖြည့်လွတ်ဖြည့်ရှင်းပြီးသောကြောင့်ယေရှုတော်ချီးမွမ်းပါတယ်သာရတတအသီးသီးတို့လည်းသာရရှင်ယေရှုခရစ်တော်အဖြစ်ရှိတဲ့တိုင်းလက်ခံသောကြောင့်လည်းယေရှုတော်ချီးမွမ်းကြပါတယ်မြတ်တော်ရှင်ဖဖျားဒီနေ့မှာသာမီးတို့တို့ကစဉ်းစားမယ်အကြောင်းနဲ့ပတ်သက်ပြီးတော့တန်ရှင်းတော်ဖျားရှင်ရဲ့လင်းပေးခြင်းကိုသာမီးတယောက်ချင်းစတဲ့မှာခံစားရရှိပြီးဂရဲလိုတော်နဲ့ဂရဲအချမ်းစီထဲမှာတွာလာခြင်းလည်းအသက်ရှင်စရာအကြောင်းဖြစ်စေဖို့အတွက်မဆာပဲပြန်လမ်းပြပြီးတော့ပို့ဆောင်ကောင်းချီးပေးပါမိကြောင်းအထူးသဖြင့်ကျမ်းတော်လူရောက်တိုင်းရဲ့တက်တာမှာလည်းနှုတ်ကပတ်တရားစကားကိုကြားနိုင်တာမကခရစ်ယာန်တန်တော်ဘာကြားပြီးတော့မှန်ကန်စွာတုံ့ပြန်နိုင်ဖို့သာမီးတယောက်ချင်းစီအတွင်းလူပေါ်မှာတန်ရှင်းတော်ဖျားရှင်ရဲ့မြဲမြံခိုင်ခံခြင်းတွေကမဆာပဲပြန်လမ်းပြပြီးတော့ပို့ဆောင်ကောင်းချီးပေးပါမိကြောင်းခတ်သိမ်းတော်မူရာအတွက်ကောလေးကုန်းတော်အနှံကြတဲ့အခါသာတော်မြတ်သခင်အရှင်ယေရှုဖျားနာမတော်မြတ်ကိုအမိပြုပြီးယေရှုတော်ပေါင်းချီးမွမ်းခြင်းနဲ့တူဆုတောင်းအနှံကြပါလားဖဖျားသခင်အာမင်ကျွန်တော်ညီကောင်မောင်မတွေကိုရှေးဥစွာလာမယ့်ပတ်ကျွန်တော် live film ရတဲ့ပတ်သက်ပြီးနိုင်ငယ်အပြောင်းလဲရှိမယ်ဆိုတော့ကျွန်တော်ပြောပြချင်ပါတယ်ခုလောစီတော့ကျွန်တော်နေရာမိုင်းရလှမြင့်ဆိုတဲ့ Facebook ကနေပြီးမှ live film တာပေါ့နော်လာမယ့်ပတ်ဆိုလို့ရှိရင်တော့ကျွန်တော်ဘယ်နေ့လွှင့်မလဲဆိုရင် Sermons of Reverend လှမြင့်ဆိုပြီးတော့အဲ့ဒီ page ကနေပြီးတော့ကျွန်တော်လွှင့်မှာဖြစ်ပါတယ်အဲ့ page ကနေပြီးတော့ပြီးရပတ်မှာကျွန်တော်စတင်ပြီးတော့ page ကိုဖွဲ့စည်းတည်ဆောက်ထားပြီးပြီကျွန်တော် Facebook မှာရှိတဲ့ကျွန်တော်နဲ့မိတ်ဆွေဖြစ်တဲ့လူတွေအားလုံးတော့ဒီအဲ့ Facebook page ကို like လုပ်ဖို့ follow လုပ်ဖို့တော့ကျွန်တော်ဖိတ်ခေါ်ထားပြီးသားဖြစ်ပါတယ်ဒါကြောင့်လာမယ့်ပတ်မှာဒီအခုလောလောဆယ် live လွှင့်နေတဲ့နေရာနေလွှင့်မှာမဟုတ်ဘဲနဲ့ဒီ Sermons of Reverend လှမြင့်နဲ့လွှင့်မယ်ဆိုတာကိုကြိုတင်ပြီးတော့ကျွန်တော်အသိပေးလိုပါတယ်ကြိုတင်ပြီးဒီကွာစဉ်းစားမယ်အကြောင်းအရာကတော့ဓမ္မရာဇဝင်ဒုတိယဆောင်ခန်းကြီး30ပေါ်မှာအခြေပြုပြီးတော့ဒါဝိဒ်နဲ့အာမုန်မျိုးသားတွေအာမုန်ပြည်သားမှာရှိတဲ့ဖြစ်ပျက်လာတဲ့ဖြစ်ပျက်တွေကိုကျွန်တော်ဂျာနာဆင်ခြင်ပြီးတော့နှုံသွင်းကြဖို့ကျွန်တော်တက်တာအတွက်လက်သစ်သင်ခန်းစာတွေယူကြဖို့အတွက်ကျွန်တော်ဒါကိုဂျာနာနဲ့ညီကောင်မရောက်တိုင်းကိုပြင်ဆင်စီချင်ပါတယ်မနေ့ကကျွန်တော် Facebook ဝေါ်ပေါ်မှာဒီအကြောင်းနဲ့ပတ်သက်ပြီးတော့ဒီဖတ်မယ်ကျမ်းစာတွေကျွန်တော်တော်များများကိုပေးထားပြီးသားဖြစ်ပါတယ်ကျွန်တော်ယုံကြည်မျှော်လင့်တာကတော့နှုတ်ကပတ်တရားစကားမကြားခင်ဒီလိုသခင်ဖျားနေ့တနင်္ဂနွေနေ့မှာမကြားခင်မှာ24နာရီမရှိတရှိပေါ့နော်အဲ့ချိန်မှာတရားတွေကြည့်ပြီးတော့အဲ့ဒီကြိုတင်ပြီးတော့ဖတ်ရှုလိုက်မယ်လို့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်မဖတ်ရသေးဘူးဆိုလဲလာမယ့်အနာဂတ်ကာလမှာသခင်ဖျားနေ့မတိုင်ခင်မှာကျွန်တော် Facebook ဝေါ်မှာတင်ထားတဲ့အရာတွေကိုဒီကြမ်းချက်တွေကိုသေချာဖတ်ရှုပြီးတော့ကိုစီကိုကြလေ့လာကြိုတင်ပြီးတော့လေ့လာထားကြပါလို့လည်းကျွန်တော်ပြစ်တဲ့အခန့်ချင်ပါတယ်ကျွန်တော်မနေ့က Facebook ဝေါ်မှာတင်ထားတဲ့အတိုင်းဒီနေ့ဒါဝိနည်းအာမုန်ပြည်ဆိုတဲ့ခေါင်းစဉ်တက်ပြီးတော့ခေါင်းစဉ်ရဲ့၃ခုအပြင်စဉ်းစားဖို့အသက်တာအသီးသီးကိုပြင်ဆင်စေခြင်းနဲ့ပထမခေါင်းစဉ်ကတော့ကျေးဇူးပြုခြင်းကိုလှုပ်ဆောင်စေခြင်းဒုတိယခေါင်းစဉ်ကတော့ညှင်းပယ်ခြင်းအတွက်စစ်ပွဲဒုတိယခေါင်းစဉ်ကတော့ကျေးဇူးပြုခြင်းကိုညှင်းပယ်ခြင်းတတိယခေါင်းစဉ်ကတော့ညှင်းပယ်ခြင်းအတွက်စစ်ပွဲဆိုပြီးတော့ကျွန်တော်ခေါင်းစဉ်ငယ်၃ခုပေးထားပါတယ်ဒီနှုတ်ကပတ်တရားစကားကိုကြားနေတဲ့သူရောက်တိုင်းကလည်းဒီကျွန်တော်ဖတ်သွားမယ်ဓမ္မရာဇဝင်ဒုတိယဆောင်ခိုင်း30တွေကအပိုက်ကြပိုက်တွေလိုက်ပြီးတော့ကြည့်ဖို့တက်လဲကျွန်တော်မြစ်တဲ့အခန့်လိုပါတယ်လို့ကျန်တဲ့ချက်တွေကတော့ကျွန်တော်တို့ကြိုတင်ဖတ်ထားပြီးသားလို့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်အဲ့တော့ဒီကျေးဇူးပြုခြင်းကိုဒါဝိဒ်ကလှုပ်ဆောင်စေတဲ့ຢာကို200ခိုင်း30အပိုက်ငယ်1နှစ်မှာတွေ့ရပါတယ်ကျွန်တော်ကျမ်းစာဖတ်ပြပါမယ်ထို့နောက်အာမုန်ရှင်ဘီသည်တည်၍သားတော်ဟာနုန်သည်ခမည်းတော်ရာ၌နန်းထိုင်၏ဒါဝိဒ်ကလည်းဟာနုန်အဖနာဟတ်သည်ငါအားကျေးဇူးပြုသောကြောင့်သူ၏သား၌ငါကျေးဇူးပြုမည်ဟုဆိုလက်သူ၏အဖသေရာတွင်နှစ်သိမ့်စေခြင်းငါကျွန်တို့ကိုဆေလွတ်၍ဒါဝိဒ်၏ကျွန်တို့သည်အာမုန်ပြည်သို့ရောက်ကြ၏ကျွန်တော်နှုတ်ကပတ်တော်ကြားနာကြတဲ့အတိုင်းအာမုန်ရှင်ဘီနာဟတ်အနေစာရောက်တဲ့အတွက်ကြောင့်သူ့နေရာမှာနန်းတက်လာတဲ့သူ့ရဲ့သားဟာနုန်ကိုနှစ်သိမ့်ခြင်းပြုဖို့အတွက်သူ့ရဲ့လူတွေကိုဆေလွတ်တယ်လို့
ကျန်းစာဖော်ပြပါတယ်အပိုင်ငယ်နှစ်မှာကျွန်တော်ဖတ်သွားတဲ့အခါတေချာကျူးဆိုင်နားထောင်ခဲ့မယ်ဆိုရင်ဂျေစုပြုတယ်ဆိုတဲ့စကားလုံးကနှစ်ချိန်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြည့်ဘက်ကကြားနာခဲ့ပြီးဖြစ်တဲ့ဓမ္မရာဆိုရင်ဒုတိယဆောင်ခန်းကြီးကိုမှာဒါဝိဒ်ကကျင်နာတဲ့နှုံးသားနဲ့ဒါဝိဒ်ကျင်နာမှုဆိုကျွန်တော်ကောင်းစရာပြီးစဉ်းစားခဲ့တာအဲ့မှာရှောလူရဲ့ညီယောနသန်သားဖြစ်တဲ့မေဖိဘောရှက်ကိုလက်ခံတဲ့အကြောင်းအရာဂျေစုပြုတဲ့အကြောင်းအရာကိုကျွန်တော်တွေ့ခဲ့ပြီးသားဖြစ်ပါတယ်အဲ့အချိန်မှာပြည့်ဘက်ကျွန်တော်စဉ်းစားခဲ့တဲ့မှာ200ခန်းကြီးကိုအပိုင်ငယ်1ကဲအပိုင်ငယ်3ကဲအပိုင်ငယ်9မှာဂျေစုပြုတယ်ဆိုတာကိုအချိန်3ချိန်ပါခဲ့ပါတယ်ဒီမှာတော့ခုနကျွန်တော်ဖော်ပြခဲ့တဲ့အတိုင်းအပိုင်ငယ်2မှာဂျေစုပြုတယ်ဆိုတာ2ချိန်တွေ့ရတယ်ဒါဒါဝိဒ်တက်တာမှာဓမ္မသစ်မှာရှိတဲ့ကျမ်းစာရဲ့နိယာမအတိုင်းကျမ်းစာရဲ့ principle အတိုင်းသူလှုပ်ဆောင်တာဖြစ်ပါတယ်ပထမတော့သူဘာလို့ဆိုရင်ဒီဣသေလအမျိုးသားချင်းချင်းထဲမှာပေါ့ဆိုရင်ရှောလူရဲ့ညီယောနသန်ရဲ့သားနော်ဒါဘင်ဂျမင်မျိုးနွယ်အဖြစ်တောင်ဒါဣသေလအမျိုးသားချင်းချင်းမှာခုကြတော့တပါးမျိုးသားဖြစ်သွားပြီအာမုန်ရှင်ပြန်နာဟအနိစ္စရောက်တဲ့ကြောင့်သူ့သားဟာနုံကိုနှစ်သိပ်ဖို့အတွက်သူ့ဂျုံအုပ်စုတစုကိုဆေလွတ်ပြီးတော့ယေရှုပြုမယ်နှစ်သိပ်မယ်လို့ကြံစီတာဖြစ်ပါတယ်အဲကြောင့်ဓမ္မသစ်ကကျွန်တော်ကျမ်းစာဖတ်ခဲ့တဲ့အတိုင်းဂလာတိယစာခန်းကြီး6အပိုင်ငယ်10မှာကျွန်တော်ယုံကြည်သူတွေဘာလုပ်ရမှာလဲရှေးဥစွာဘာလုပ်ဖို့လိုလဲဆိုလို့ရှိရင်ယုံကြည်ခြင်းအိမ်သူအိမ်သားတို့၌အထူးသဖြင့်ယေရှုပြုရမယ်ဒါပြည့်ဘက်မှာ200ခန်းကြီး9မှာဟလာဣသေလလူမျိုးချင်းချင်းဟလာဓမ္မသစ်စကားနဲ့ဆိုရင်တော့ယုံကြည်ခြင်းအိမ်သူအိမ်သားတွေမှာဒါဝိဒ်ကယေရှုပြုတာတွေ့ရမှာဖြစ်ပါတယ်နောက်တော့ဂလာတိ6အပိုင်ငယ်10မှာခုနကျွန်တော်ဖတ်ခဲ့တဲ့အတိုင်းယုံကြည်ခြင်းအိမ်သူအိမ်သားမှာအထူးဖြင့်ယေရှုပြုမှာမကဘာလို့ခိုင်းသေးလဲခတ်သိမ်းတော့သူတို့ကိုယေရှုပြုပါတဲ့ယုံကြည်ခြင်းအိမ်သူအိမ်သားမှာတော့ရှေ့ဦးစွာဖြစ်အောင်200ကိုမှဒါလောက်ခဲ့တာဒါဝိဒ်က210ကြောက်ပါလေခတ်သိမ်းတော့သူလို့ပြောရကြအောင်ကျန်တဲ့သူတွေမှာသူယေရှုပြုခြင်းနဲ့စံတာပဲဖြစ်ပါတယ်အဲကြောင့်ယောမရစာခန်းကြီး7နဲ့ပိုင်ငယ်15မှာကျွန်တော်ကျမ်းစာဖတ်ခဲ့တယ်။ဘာပြောလဲ။ဝမ်းမြောက်တဲ့သူတွေဝမ်းမြောက်ရမယ်။ငိုကြွေးတဲ့သူတွေငိုကြွေးရမယ်လို့ပြောပါတယ်။နှိမ့်သိခြင်းပြုရမယ်လို့ပြောပါတယ်။အဲ့လိုပဲယောမရစာခန်းကြီး7နဲ့ပိုင်ငယ်10မှာကျွန်တော်ကျမ်းစာဖတ်ခဲ့တယ်။ဘာလို့ရမလဲ။လူအပေါင်းတို့နဲ့အတင့်နေရမယ်။ဟုတ်လား။တဟဇာတဟာမိုနီဖြစ်ဖို့အတွက်နေဖို့အတွက်ဒါဓမ္မသစ်ကာလကျမ်းစာတိုက်တွန်းခြင်းပဲဖြစ်ပါတယ်။ယောတာဝိဒ်ကဓမ္မသစ်ကျမ်းစာမှာဖတ်ပြီးမဲ့ဓမ္မသစ်ကျမ်းစာပါနေတဲ့ခုနကျွန်တော်ဖော်ပြခဲ့တဲ့နိယာမလိုပဲခေါ်လို့ရတယ် principle ဓမ္မသစ်ကျမ်းစာရဲ့တုံသင်ချက်ပေါ့အဲ့ဒါတွေကိုဒါဝိဒ်ကလက်တွေ့လှုပ်ဆောင်တဲ့ပုံကိုတောင်းတယ်တွေ့ရမှာဖြစ်ပါတယ်ဒီမှာယေရှုပြုခြင်းဟာကျွန်တော်ခါရယုံကြည်သူစဉ်းစားတာလှုပ်ဖို့လိုတယ်လို့စဉ်းစားတယ်ယုံယေရှုပြုရမယ်ယေရှုပြုဖို့တဲ့ဒါယုံကြည်သူတွေရဲ့ဒါဟုတ်လားဂရေဝရစာခန်းကြီးအပိုင်ငယ်23မှာလည်းတွေ့ရတာကိုယေရှုပြုတယ်ဆိုတော့တွေ့ရတာအဲ့ယေရှုပြုခြင်းဟာယုံကြည်သူတွေလုပ်ရမယ်လို့ကျွန်တော်မြောက်များစွာသိရလက်ခံတယ်ဒါပေမဲ့လက်တွေ့မလုပ်ဘူးဒါဝိဒ်ကတော့အဲ့လိုမဟုတ်သူကိုယ်တိုင်ကိုကြလက်တွေ့လည်းသိတယ်ယေရှုပြုရမယ်ဆိုတော့သိတယ်သူကိုယ်တိုင်ကိုကြလည်းဘာလို့ဆိုရင်ယေရှုပြုဖို့အခွင့်အလမ်းတွေ့လာတဲ့ခါမှာအခွင့်အလမ်းရလာတဲ့ခါမှာသူဘာလို့ဆိုရင်ယေရှုပြုတယ်ဆိုတာကိုဒီကနေပြီးတော့တွေ့နေရမှာဖြစ်ပါတယ်။ဒီကနေပြီးကျွန်တော်တို့နှုတ်ကတရားစကားကြားနိုင်တဲ့ယုံကြည်သူရောက်တိုင်းညီကောင်မောတွေကျွန်တော်ဒီကနေအားပေးတိဆောက်ပေးချင်တာတော့ဘာလဲဆိုလို့ရှိရင်ကိုယ့်ရဲ့ဘဝတတထဲမှာယေရှုပြုတာကိုတိယုံတတာမကပဲလက်တွေ့ထဲမှာကျင်လည်သွားလာဖို့အတွက်ဒါဘုရားခင်လိုတော်ရှိတယ်ဆိုတာကိုဖော်ပြချင်တာဖြစ်ပါတယ်။အခုလို့မျက်မှောက်ကာလအခြေအနေပေါ့နော် present situation ကကြည့်ရင် COVID-19 လာကျွန်တော်နိုင်ငံဆို second wave ဒုတိယလှိုင်းကြိုက်နေတဲ့ကြောင့်စီးပွားရေးတော်တော်ခက်ခဲကြက်တီးလာကြပြီ။ဒီလူတွေငါတို့ယေရှုပြုရမယ်။ဟာလာတင်းနေလို့တင်းနေစားတွေယေရှုပြုရမယ်တိတာကောင်းပါတယ်။ဒါပေမဲ့ဒါဝိဒ်ကဲ့သို့ပဲတိယုံတတ်တာမကပဲနဲ့လက်တွေ့တတ်တာမှာကျင်လည်သွားလာဖို့အတွက်ဒီကနေပြီးကျွန်တော်တိုက်တွန်းနှိုးဆော်ချင်တာဖြစ်ပါတယ်။ကြောင့်ဒီနေ့ချက်တော်ညီကုံပေါ်မှာတော့ယေရှုပြုရမှာကရှေးဦးစွာဂလာတိယစာခန်းကြီး6ပိုက်ငယ်30ကနေကျွန်တော်လေ့လာခဲ့ပြီးဖြစ်တဲ့အတိုင်းယုံကြည်ခြင်းအိမ်သူအိမ်သားမှာအထူးသဖြင့်ယေရှုပြုရမယ်။ပြီးမှခတ်သိမ်းသောသူတို့ကိုယေရှုပြုရအောင်ခတ်သိမ်းသောသူတို့ပြောခါမှာခုနဒါဝိဒ်ကနေပြီးတော့တပါးမျိုးသားဖြစ်တဲ့အာမုန်မျိုးသားရှင်ဘုရင်နော်နာဟဲ့တာဟာနုံယေရှုပြုသလိုကျွန်တော်လည်းဘာလို့အောင်လဲယုံကြည်ခြင်းအိမ်သူအိမ်သားလို့ခေါ်တဲ့ကိုယ့်ရဲ့ယုံကြည်သူချင်းချင်းကိုယ့်ရဲ့အသင်းတော်ထဲမှာရှိနေသူတွေချင်းချင်းနော်ခရိယန်ချင်းချင်းအမှတော့အထူးဖြင့်ယေရှုပြုဖို့လိုတယ်
ပြီးရင်ခတ်သိမ်းသောသူတို့ပြောတဲ့တကြောင်ကြံတဲ့ယုံကြည်ခြင်းမရသေးတဲ့သူတွေယုံကြည်ခြင်းကိုမရောက်သေးတဲ့သူတွေကဲတင်ခြင်းမရောက်သေးတဲ့မယုံကြည်သူတွေလည်းဆက်လက်ပြီးကျေးဇူးပြုဖို့အတွက်ဒီကနေပြီးတော့နှိုးဆော်တိုက်တွန်းလိုပါတယ်။ကျွန်တော်လုံဖို့လိုတယ်ဆိုတာသိတာကောင်းတဲ့ຢာတစ်ခုပါ။ဒါပေမဲ့အဲ့ဒါမလုံမချင်းဘာအကျိုးကျေးဇူးမှခံစားမှာမဟုတ်ဘူး။ကျွန်တော်ဒါဝိကတော့ကျေးဇူးပြုမှသိတယ်။ဒါကြောင့်ပြီးရပါကျွန်တော်ပြောခဲ့တဲ့အတိုင်းဟာလာမေဖီဘောရှက်ကိုယုံကြည်ခြင်းအင်္ဂလိပ်သားမှာသူကျေးဇူးပြုတယ်။230ကျွန်တော်ဒီဘက်မှာစဉ်းစားတာတော့ခတ်သိမ်းသောသူလို့ပြောတဲ့တပါးမျိုးသားအာမုံရှင်ပြင်ပေါ်မှာကျေးဇူးပြုတယ်ဆိုတာတွေ့ရတယ်။ဒီကနေပြီးတော့ကျွန်တော်ဒီဆောင်နှိုးဆော်ချင်တာကတော့ကျေးဇူးပြုတာကိုတည်ုံတက်တာမကမနဲ့လက်တွေလှုပ်ဆောင်တဲ့သူတွေဖြစ်ကြအောင်လို့ကျွန်တော်နှိုးဆော်ချင်တာဖြစ်ပါတယ်။ကဲပြီးဒုတိယခေါင်းစဉ်သွားရအောင်။ဒေါက်ကလူနဲ့သူ့လူတွေဆေလွတ်ပြီးတော့ဒီအာမုံရှင်ပြင်နန်းတက်လာတဲ့ရှင်ပြင်ပေါ့နော်။ရှင်ပြင်ကိုနှစ်သိမ့်ဖို့အတွက်သူ့ဖခင်နဟတ်ကွယ်လွန်နေစာရောက်တဲ့ချိန်မှာနန်းတက်လာတဲ့ဟာနုံနှစ်သိမ့်ဖို့အတွက်သူ့လူတွေကိုဆေလွတ်ခဲ့တယ်။အဲ့ဒါဆေလွတ်ခဲ့ပြီမဲ့အပိုက်ငယ်3ကနေအပိုက်ငယ်5ကိုကြည့်တဲ့ခါကျတော့ဘာတွေ့ရလဲကျွန်တော်လိုတဲ့ဟာလေးကိုဖတ်သွားပါမယ်ရှေးဥစွာပိုက်ငယ်3ဖတ်ပါမယ်အာမုံမျိုးမူမတ်တို့သည်မိမိတို့အရှင်ဟာနုံထံသို့ဝင်၍ဒါဝိဒ်သည်စိတ်တော်ကိုနှစ်သိမ့်စေသောသူတို့ကိုဆေလွတ်ရာတွင်ခမည်းတော်ကိုရိုသေစွာပြုသည်ဟုထင်မှတ်တော်မူသလောမြို့တော်ကိုစစ်ဆေးစူးစမ်း၍ဖျက်ဆီးခြင်းငှာသာသူ၏ကျွန်တို့ကိုဆေလွတ်သည်မဟုတ်လောဟုရှောက်ကြတော်ဒီမှာဘာလို့ဆိုရင်အာမုံမျိုးသားမူမတ်တရားသူရဲ့ရှင်ပြန်အစ်စ်ဖြစ်တဲ့ဟာနုံကိုဒါဝိဒ်ဆေလွတ်တာကကျေးဇူးပြုချင်တာမဟုတ်ဘူးနှစ်သိမ့်ဖို့အတွက်မဟုတ်ဘူးဘာလို့ဖို့လဲသူတို့တိုင်းပြည်ကိုစူးစမ်းပြီးတော့သူတို့မြို့ရွာတိုင်းပြည်အာမုံပြည်ကိုစူးစမ်းပြီးတော့ဘာလို့ဖို့လို့ဆိုရင်ဖျက်ဆီးဖို့လာကြတယ်ဆိုပြီးတော့အဲ့လိုဖော်ပြတာတွေ့ရမှာဖြစ်ပါတယ်တကယ်တော့ဒါဝိဒ်ကတော့ကျမ်းစာရကျွန်တော်ကြည့်ရင်နှုံသားရင်းခံနဲ့လောက်တာပါတော်တကယ်စေတနာနဲ့လှုပ်ဆောင်တာပါဒါပေမဲ့အာမုံရှင်ပြင်းတဲ့တကွာအာမုံမူမတ်တရားဒါဝိဒ်လှုပ်ဆောင်တဲ့ယေရှုပြုမှုကိုအထင်လွဲကြတယ်အဲ့တော့အရှင်ရှုကလည်းနပတိကျမ်းစာဘာပြောပြီးလို့ဆိုရင်ရှေးခရစ်ဝင်ခန်းကြီး15ပိုက်ငယ်25မှာဒီဘာသာရေးကောင်းဆောင်နေရတဲ့အကြောင်းမရှိပဲငါ့ကိုမုန်းကြတယ်အကျိုးကြောင့်မရှိပဲမုန်းတယ်လို့ပြောပါတယ်အဲ့လိုရှင်ရှုပြောတဲ့အခါမှာဟုတ်လား69မြောက်သောဆာလာပိုက်ငယ်လေးကိုရည်ညွှန်းပြီးတော့နော်ဖော်ပြတာဖြစ်ပါတယ်ရှင်ရှုသက်တာထဲမှာတော့အကျိုးကြောင့်မရှိပဲနဲ့ဘာသာရေးကောင်းဆောင်တွေမုန်းတီးခြင်းခံရတယ်ကျွန်တော်ဒီအာမုံမျိုးသားလည်းခုနကျွန်တော်အခိုင်30ပိုက်ငယ်3မှာဖတ်ခဲ့တဲ့အတိုင်းဘာကြောင့်ဒီစကားပြောလဲတော့ကျမ်းစာခေါ်ထားတော့ကျွန်တော်မတွေ့ရအောင်ဒါပေမဲ့အကျိုးကြောင့်မရှိဘဲနဲ့ညင်းဆန်တော့သိချရတယ်အတိတ်ကာလဒါဝိဒ်လှုပ်ဆောင်ခဲ့တဲ့ຢာတွေအတွက်ကြောင့်ဟုတ်လားသူတို့ဒီအောင်ညင်းဆန်တယ်ဒါဝိဒ်ကတော့ငါတို့တိုင်းပြည်ကိုစူးစမ်းဖို့ငါတို့တိုင်းပြည်ကိုဖျက်ဆီးဖို့လာတယ်ဆိုတော့ဒါအကြားကောင်းသိတယ်ဒါပေမဲ့အတိတ်ကာလကျမ်းစာမှာဖော်ပြထားတဲ့အတိုင်းအာမုံနဲ့ပတ်သက်ပြီးတော့ဘာမှအကျိုးကြောင့်မတွေ့ရအောင်ဒါပေမဲ့အကျိုးကြောင့်မရှိပဲညင်းဆန်တယ်ဒီကနေပြီးတော့ကျွန်တော်ဘာတွေ့ရလဲဆိုလို့ရှိရင်လောကဆိုးစကားတစ်ခုကျွန်တော်ပြောပြချင်ပါတယ်အမြဲတမ်းလိန်ညာနေတဲ့လူလိန်တွေဟာတဲ့သူတစ်ပါးကိုလာစကားပြောရင်လိန်ညာနေတယ်လို့ပဲထင်မှတ်တတ်တယ်လို့ဆိုးစကားပဲဖြစ်ပါတယ်။ဒါသူ့ရဲ့စေတနာဟာဝေဒနာဖြစ်သွားတာဖြစ်ပါတယ်။ဘာကြောင့်လဲ။ယေရှုပြုဖို့ဆေလွတ်လိုက်တဲ့စေတနာဟာစစ်ပွဲဖြစ်သွားဖို့ပဲဖြစ်ခဲ့ရတယ်။ဘာဖြစ်လို့လဲ။ခုနဒါဝိဒ်ဆေလွတ်လိုက်သူ့ကျွန်တွေကိုဟာနုံကဘာလုပ်လဲဆိုလို့ရှိရင်မုတ်စိတ်ကိုတချမ်းရိတ်လိုက်တယ်။နောက်ပြီးတော့အဝတ်တင်ပါးတဝက်ပေါ့နော်တင်ပါးတိုင်အောင်တဝက်ကိုဖြတ်ပလိုက်တယ်အောက်ခြေကနေတင်ပါးတိုင်အောင်ဖြတ်ပလိုက်တယ်အဲ့လိုနဲ့အဆက်ခွဲခြင်းကိုပြုတ်လိုက်ပါတယ်ဒီအပြင်ဒါဝိဒ်ဆီလွတ်တဲ့ဒီခေတ်စကားပြောတန်တမန်လို့ခေါ်မှာပေါ့နော်ဆီလွတ်တဲ့တန်တမန်နိုင်ငံတစ်ခုဆီလွတ်တဲ့တန်တမန်တွေကိုသူတို့အဲ့လိုစော်ကားခြင်းပြုတ်လိုက်ကြပါတယ်အဲ့နဲ့ပတ်သက်ပြီးကျွန်တော်ကျမ်းစာတွေကြည့်တဲ့အခါကျွန်တော်ပေးထားပြီးဒါပေမဲ့ဒီနေ့ကျွန်တော်ပြန်ပြီးတော့ကျမ်းညွှန်းလေးကျွန်တော်ပြန်ပြောပြခြင်းနဲ့ဝတ်ပြုအကျမ်းခန်းကြီး19ပိုက်ငယ်29မှာပဲဖတ်ဝတ်ပြုအခန်းကြီး21အပိုက်ငယ်9မှာပဲဖတ်တရားဟောအကျမ်းခန်းကြီး14အပိုက်ငယ်1မှာပဲဖတ်ဘာတွေ့ဆိုရင်ဣသီလာလူမျိုးရဲ့ culture ယဉ်ကျေးမှုမှာအမျိုးသားဖြစ်သူဟာဘာလုပ်ရလဲဆိုလို့ရှိရင်မုတ်စိတ်ဝေးထားရပါတယ်ဒါသူရဲ့ယဉ်ကျေးမှုဖြစ်ပါတယ်အဲ့ခေတ်ကာလယဉ်ကျေးမှုရဆိုရင်ဒါပေမဲ့တခုတရားနားလောင်စင်ချင်တာ
ấy đầm hong cả là tôi khi cả là những cái mùi cho nó biểu là phép bảo cho nó là đầm bám yếu ta đấy và trong lượt biểu là số chuyện cho đi nước có bắt đầu thì ăn sáng nó thòng bị rồi cho nó rồi nhiều người ra mà và trong này từ nãy khám mùi để xí đi thay một số mùi để xí đi thay rồi xí rồi tôi ấy là để trái nó ăn tết tôi chẳng mà nó biểu được và trong lượt số chuyện ấy khi cả lại chuyện này thì một số mùi rồi nãy khám mùi rồi biểu nhau dính thay rồi chung rồi biểu ra nó thì nãy khám một số mùi để tôi thay ra bảo là chuyện a sign of maturity and authority thì một số người nãy khám mùi thay ra tôiรู้ว่าမြန်မာလိုပြောရင်ဘယ်လိုပြောရမလဲရင့်ကျက်တဲ့လက္ခဏာအခွင့်အာဏာရှိတဲ့လက္ခဏာအဲ့ဒါကိုဆိုတာဖြစ်ပါတယ်သူတို့ဘုဆွေဝင်နှခမ်းမှုတွေထားခြင်းအပြင်အဲ့ဒါကိုရည်ရွယ်နေတာဖြစ်ပါတယ်အခုနကျွန်တော်ပြောတဲ့အတိုင်းသူတို့ရဲ့ရည်ကြီးမှုကခုနကြမ်းချက်၃ချက်ပေးခဲ့တယ်အဲ့၃ချက်ကိုကျွန်တော်ဖတ်ကြည့်ရင်သူတို့ဘုရားသခင်ကဒီဘုဆွေမွေးတွေပါမုံမွေးတွေမရိပ်ရဘူးလို့ပြောပါတယ်ဒါအကျမ်းစာဣတိလာလူမျိုးနဲ့ပတ်သက်ဖော်ပြတာပါခုနကျွန်တော်ပြောတယ်သူတို့ယဉ်ကျေးမှုရဒီမုတ်စင်ဝင်နှခမ်းမှုတွေရိတ်ပြောင်းတော့ရိတ်တဲ့လူကကျွန်ဖြစ်တယ်ဒါပေမဲ့မရိတ်တဲ့သူကတော့ဘာလဲဆိုရင်သခင်ဖြစ်တယ်လို့သူတို့ရည်ရွယ်တာဖြစ်ပါတယ်ဒါဒီကျေးဇူးတော်ကြွားတဲ့ခေတ်ကာလတင်းတော်ခေတ်ကာလမှာရှိတဲ့သူတွေတော့ကျွန်တော်ဆိုလိုတာမဟုတ်ဘူးကျွန်တော်တို့ကတော့ဘာကြောင့်လဲမသိဘူးငယ်လေးတည်းကနှခမ်းမှုတွေမုတ်စင်မှုတွေကြိုက်တယ်သူမဟုတ်ဘာခေါ်မလဲရှေ့လိုက်ရိတ်ပလိုက်တာပဲငယ်တော့နှုတ်တာပေါ့လေနှုတ်ပြီးတော့နောက်ပိုင်းကျတော့ရိတ်ခုနှစ်တည်းရိတ်တာပေါ့လေလူကြီးလူကောင်းနဲ့သွားတွေ့အောင်ဆိုရင်မျက်နှာကိုအဲ့လိုမျိုးရိတ်ပြီးတော့သွားတာကိုကျွန်တော်ပို့ပြီးတော့နှစ်တာအားရတယ်အဲ့လိုပြောကြအခုလောဆယ်ဟလာအတင်းတော်ခေတ်ကာလမုတ်စုံမင်းနှခမ်းဝေးထားတဲ့လူတွေကလူကြီးတွေကိုမယိုသေးဘူးလို့ကျွန်တော်ဆိုရမှာမဟုတ်ဘူးဒါပေမဲ့ခုနကျွန်တော်ပြောတိုင်းခုနကြမ်းချစ်တွေကြည့်ပြီးတော့ငါတို့ကတော့တစ်တော်ဣတိလာပဲငါတို့ကဒါကြောင့်မုတ်စုံမွေးထားရတယ်ငါတို့ကသခင်ဒူရန်စားပဲကျွန်မမဟုတ်တာဒါကြောင့်မုတ်စုံမွေးထားမယ်အဲ့လိုမျိုးတော့မယူဆစီခြင်းအဲ့ကြောင့်ခုနဒါဝိရဲ့ကျွန်တော်မုတ်စိတ်မွေးကိုတဝက်ရိတ်လိုက်တယ်နောက်ပြီးတော့အဝတ်ကိုတင်ပါတိုင်အောင်ဖြတ်ပလိုက်တယ်ဒါဟာသူတို့ကိုနှစ်သိမ့်တဲ့လာတဲ့သူတွေကိုဘာလို့ဆိုရင်စော်ကားခြင်းပဲဖြစ်ပါတယ်အခုနကျွန်တော်ပြောတဲ့အတိုင်းဒါဝိရဲ့စေတနာဝေဒနာဖြစ်သွားရတယ်ဘာဖြစ်သွားရလဲစစ်ပွဲတိုက်ဖို့အတွက်ဖြစ်သွားရတယ်ဒီနေ့ကာလမှာလဲကျွန်တော်အတင်းတော်မှာရှိယုံကြည်သူတွေစဉ်းစားစရာကောင်းနေရပါခုနဒါဝိကဲ့သို့ကျေးဇူးပြုတဲ့ຢာတွေစေနာနဲ့ပြုတဲ့ຢာအားလုံးကတခါလေကျွန်တော်တို့တတ်တာပုံမှာဒီစေနာမခံမယူတတ်တဲ့သူတွေကျွန်တော်တို့ဝေဒနာပြန်ပြီးတတ်တယ်အဲ့ဒါကိုအသက်တာမှာသတိချက်ဖို့ပဲဒါပေမဲ့ကျွန်တော်တို့စေတနာကိုမေတ္တာနဲ့ပဲပြန်တုတ်တန်ပြဖြစ်ဖြစ်ကျွန်တော်ပြုတဲ့စေနာကိုကျွန်တော်ပြုတဲ့ကျေးဇူးပြုခြင်းကိုဝမ်းမြောက်ဝမ်းသာနဲ့ပဲလက်ခံတာပဲဖြစ်ဖြစ်ဘလို့ပဲတုတ်ပြန်ကျွန်တော်ဘာလုပ်ဖို့လိုလဲဆိုရင်ဟုတ်လားတုတ်ပြန်မှုကောင်းသည်ဖြစ်စေတုတ်ပြန်မှုခုနစိုးဝါးသည်ဖြစ်စေကျွန်တော်ယုံကြည်သူတွေဖြစ်တဲ့ကြောင့်ကျေးဇူးပြုခြင်းတော့တတ်နေတဲ့များတိုင်းကျွန်တော်အမြဲတမ်းလိုပြုနေရမယ်ဆိုတော့ဒါကိုတုံ့ပြန်ချက်ပေးချင်တာဖြစ်ပါတယ်။ကဲအဲ့ဒီကနေပေါ်တတ်တဲ့ကောင်းစဉ်သွားရအောင်ငင်းပယ်ခြင်းအတွက်ဘာဖြစ်လာဆိုရင်အာမုံမျိုးသားနဲ့ဣတိလာလူမျိုးကြမှာစစ်ပွဲရင်ဆိုင်ရပြီ။ဒီကသူလို့ဆောင်တဲ့အရာကိုဟာနုံကကျွန်တော်မှားပါတယ်ဆိုတော့ဝန်ချတောင်းပန်ရတာပဲ။ဒါပေမဲ့ဝန်ချတောင်းပန်ဖို့ဟုတ်လားသူ့အပြစ်ကိုဝန်ခံဖို့အတွက်မလုပ်နိုင်ခဲ့တဲ့အတွက်ကြောင့်မလုပ်ချင်တဲ့အတွက်ကြောင့်သူ့မှာအကြီးမားဆုံးဟာလားဆုံးရှုံးမှုတွေတွေ့ရတယ်ပထမတော့ဗာတွေ့ရလဲဒါဝိစေလွတ်မဲ့စစ်တပ်ကိုနိုင်ဖို့အတွက်ဟာလားပြပတခြားနိုင်ငံတွေခြေစားစစ်သားတွေသူမှားရတယ်အလုံးနဲ့ဒါဝိစေလွတ်တဲ့ဗိုလ်ချုပ်ရွာပါနဲ့ခွန်အားကြီးတဲ့စစ်သေးတွေရင်ဆိုင်ဖို့အတွက်ဖြစ်ပါတယ်သူတို့လည်းမျိုးလှုပ်လိုက်တာနဲ့သူတို့ဘာလုပ်ကြလဲဆိုလို့ရှိရင်စစ်သားတွေငှားတယ်ဆိုတာကိုအပိုက်ငယ်6မှာကျွန်တော်တွေ့ရတယ်။ကျမ်းစာဘာပြောလဲကျွန်တော်ဖတ်ပြပါမယ်။နေ့ခန်းကြီး30ပိုက်ငယ်6မှာအာမုံမျိုးသားတို့ကငါတို့ဒီဒါဝိရှေမှာဆက်ဆုပ်ရင်ရှာပွဲဖြစ်လိမ့်မည်ဟုသိလျင်လူတို့ကိုဆေလွတ်၍ခုနကလည်း900ထဲမှာကျွန်တော်ဖတ်ခဲ့ပြီးပါပြီ။ဘာလို့လဲဆိုရင်ခြေတဲ့စစ်သေးတွေကိုငါတောင်းတဲ့ခြေတဲ့စစ်သေးနော်တောင်းတဲ့ခြေတဲ့လူတွေကိုငှားကြတယ်။ငှားတဲ့အခါမှာဒီနေ့ခန်းကြီး30ထဲမှာတော့ဘလို့ကုန်ကြတယ်လို့တွေ့တော့မတွေ့ရဘူးဒါပေမဲ့ကျွန်တော်ခုန900ခန်းကြီး19အပိုင်ငယ်6ကမှာဖတ်ခဲ့တဲ့အတိုင်းငွေအခွက်1000လို့တွေ့ရပါတယ်ဒီတော့ဟာနုံကသူ့အဖနာဟတ်ကွယ်လွန်လေးစားရတဲ့ခါမှာဒါဝိကနှစ်သိမ့်ဖို့ကျေးဇူးပြုဖို့အတွက်တန်တမန်နေစစ်လွတ်လိုက်တာကိုသူ့ရဲ့မူမတ်တည်းရဲ့
là sega chong tu so ga hu lu like de tu ro nai cha chin lou like de da mai ra ho tu ma de lo tu ma ke de ya won khan lai lo lwen li be da mai lo won ma khan de twa chong ba phit so tu ma chi ma de a pho kha ri pi ya de ba pho kha pi ya khuna pyo lo မြန်မာလူမှာတော့ငွေအခွက်1000လို့ပြောထားတယ်နော်ခုနကျွန်တော်ဖတ်ခဲ့တဲ့900ခန်းကြီး19ပိုင်ငယ်6ခုနှစ်ဖြစ်ပါတယ်ဒါပေမဲ့အင်္ဂလိပ်ကျမ်းစာမှာတော့ဟလာ1000 talent လို့ပြောထားတယ်ဒီမှာတော့ငွေခွက်1000အဲ့ဒီငွေရတော့အင်မတန်မှများပြားတဲ့ငွေတွေပဲဖြစ်ပါတယ်အဲ့တော့ဒီကနေပြီးတော့ဒါဝိဒ်ဆိုလွတ်တိုက်တဲ့အားကြီးတဲ့စစ်သေးတွေရွာပေါဥဆောင်မိလာတဲ့ခါမှာသူတို့ကဘာလို့ဆိုရင်ငှားရတဲ့သူတွေနဲ့ဘာလို့လဲဆိုလို့ရှိရင်စစ်ပြိုင်ဖို့အတွက်သူတို့စဉ်းစားပါတယ်အဲငှားတဲ့လူတွေကပုံကျုပ်ရွာပါတို့ဒါဝိဒ်ဆိုလွတ်တဲ့ခွန်အားကြီးစစ်သေးတွေရောက်လာခါမြောက်ဘက်ကနေပြီးတော့သူတို့စစ်တိုက်ဖို့အတွက်ပြင်ဆင်လာတယ်နောက်အာမုံမျိုးသားသူလက်ထက်မှာရှိတဲ့အာမုံမျိုးသားအနေနဲ့ရက်ကနေချီတက်လာတဲ့သူတွေပေါ့လေမျိုးတော်သူတို့မျိုးတော်ရဘာကိုချီတက်လာတဲ့သူတွေကတော့တောင်ဘက်ကနေပြီးတော့ခုနပုံကျုပ်ရွာပါနဲ့ဣတိလစစ်တီတို့စစ်ပွဲရင်ဆိုင်ဖို့အတွက်ပြင်ဆင်နေဆိုတာတွေ့ရမှာဖြစ်ပါတယ်ကျောင်းပိုင်ငယ်ခုနှစ်ကိုကျွန်တော်ဖတ်ကြည့်တဲ့အခါကျမ်းစာဘာတွေ့ရလဲခုနပြောတဲ့လူသူတို့စစ်ရန်ဆောင်ဖို့အတွက်လူတွေငှားလိုက်ပြီးစစ်ပွဲပြင်ဆင်လို့ဒါဝိကြားတဲ့ခါကျတော့ဗိုလ်ချုပ်ရွာပါနဲ့ခွန်အားကြီးရဲ့စစ်တီရဲ့အလုံးရင်းပေါင်းကိုဆေလွတ်လိုက်တယ်လို့ကျမ်းစာခုနအခိုင်တစ္ဆာပိုင်ငယ်ခုနှစ်မှာတွေ့ရမှာဖြစ်ပါတယ်ဒါဝိမှာဣတိလရှင်မြင်းတယောက်ဖြစ်တဲ့အတွက်ကြောင့်ဒီရှိမှာသူဟာခွန်အားကြီးရဲ့စစ်သေးတွေများစွာသူ့ထဲမှာရှိနေပြီသူတို့မရှိရင်ဒါဝိကဘာမှမဟုတ်နော်သူတို့ဘက်ကကြည့်ရင်လေဒါဝိမရှိရင်လေဒီစစ်သေးတွေက nothing ဘာမဟုတ်ရတီရှင်မြင်းဖြစ်တဲ့သူနဲ့သူ့ရဲ့ခွန်အားကြီးစစ်သေးတွေကကျွန်တော်မြန်မာစကားပုံရကျွန်းကိုင်းမိကိုင်းကျွန်းမိလို့ဖြစ်ပါတယ်ဒီကိစ္စကလည်းကျွန်တော်စဉ်းစားဖို့ကောင်းတဲ့ຢာဘာလဲဆိုလို့ရှိရင်ဟုတ်လားတင်းအုပ်ဆရာလို့ပြောရင်တင်းသူတင်းသားရှိဖို့လိုတယ်တိုးထိန်လို့ပြောရင်တိုးတွေရှိဖို့လိုတယ်နော်အတင်းတော်ငယ်တာကြီးတာယုံကြည်သူအင်အားပမာဏနဲတာများတာအဲ့ဒါကျွန်တော်မဆိုလို့ကိုတိုးထိန်လို့တတ်မှတ်ရင်တိုးတွေရှိဖို့လိုတယ်ကိုတင်းအုပ်ဆရာလို့တတ်မှတ်ရင်ဘာလို့ဆိုရင်တင်းအုပ်ဆရာကြည့်ရှုစောင့်ထိန်ကာကွယ်ဟုတ်လားဖျားခင်တိုးတော်သူကြည်နေယုံကြည်သူတွေရှိဖို့လိုတယ်အဲ့လိုပဲခေါင်းဆောင်လို့ပြောတဲ့ခါမှာဘာရှိဖို့လို့ဆိုရင်နောက်လိုက်ပြီးရှိဖို့လိုတယ်နောက်လိုက်မရှိတဲ့ခေါင်းဆောင်အော်ဆရာပဲကျွန်တော်မြန်မာပြည်အတွက်ဝမ်းနဲ့ဆရာကောင်းတာဘာလဲဆိုရင်solo ministry လို့ခေါ်တဲ့တူကောင်းတယောက်ကောင်းနေအများကြီးရှိနေတာသူတို့ဟုတ်လားအသင်းတော်အဖွဲ့အစည်းရဲ့ခေါင်းဆောင်တော့ပြောတဲ့ဒါပေမဲ့သူတို့မှနောက်လိုက်ပါလေနောက်တစ်ခုစဉ်းစားစီချင်တာခေါင်းဆောင်ကောင်းတယောက်ကဘာလို့ဖို့လူလဲဆိုရင်သူ့လိုပဲဟုတ်လားခေါင်းဆောင်ငယ်ခေါင်းတွေမွေးထုတ်ဖို့လိုတဲ့အရာဖြစ်ပါတယ်။တော့ဒီနေ့ဒါဝိဒ်တာနေပြီးဆက်နွယ်ပြီးကျွန်တော်စဉ်းစားဆင်ခြင်မှုကောင်းတဲ့အရာဘာလဲဆိုရင်ဒါဝိဒ်မှာအားကြီးတဲ့စစ်သေးတွေရှိတယ်။သူတို့တာမရှိခင်ဒါဝိဒ်ကဘာမှမဟုတ်။အဲ့လိုပဲအားကြီးတဲ့စစ်သေးတွေရှိတယ်။မသူတို့ဥဆောင်ဥရပြုနေတဲ့ဒါဝိဒ်မင်းကြီးတာမရှိခင်လေသူတို့ဘာမှမဟုတ်။တော့ဒီကြောင့်ခေါင်းဆောင်နဲ့ငယ်သားဟာကျွန်တော်ခုနပြောခဲ့တဲ့အတိုင်းကျုံကိုင်းပြီးကိုင်းကျုံပြီးဖြစ်ပါတယ်။တော့ကျွန်တော်တက်တာဘာလို့ဆိုရင်စဉ်းစားဆင်ခြင်နှုံးသွင်းဖို့အတွက်ဒါအင်မတန်မှအရေးကြီးတဲ့ຢာပဲ။ခုနတင်းတော်ကိစ္စပြောရင်ဖြို့ဒီမှာဘာဖြစ်လဲဆိုရင်ကျွန်တော်မြန်မာပြည်မှာကျွန်တော်ခရီးယန်အသင်းတော်အဖွဲ့အစည်းတွေအားနေချက်ကခေါင်းဆောင်ပဲလုပ်ချင်ကြတာငယ်သားမလုပ်ချင်ဘူး။ကျွန်တော်လုံးခဲ့တဲ့ပတ်တွေတော့ကျွန်တော်ဝေငှခဲ့တယ်။ဘာပြောကြလဲဆိုရင်ဘိုး1000လို့ပြောတာဘိုးကတော့1000ပေါ့ဗျာငယ်သားမရှိဘူးပေါ့။မြန်မာပြည်အမှုတော်ကအဲ့လိုမျိုးဝမ်းနဲ့ဆရာကောင်းတာဘာဖြစ်လို့လဲမသိဘူးအဘဲကလာတဲ့ mentality လဲတော့မပြောတတ်ဒါဖြစ်နေတော့စာတန်ရှိရလာတဲ့ဟာပါเนาะဒါမျိုးခေါင်းဆောင်ဖြစ်ခြင်းနဲ့ဘယ်တော့မှသူငယ်သားမလုပ်ချင်ဘူးတယောက်ရဲ့ခေါင်းဆောင်တယောက်အောက်မှာနှိမ့်နှိမ့်ချာချာနဲ့သူရှိကနေနှုတ်ကွက်တွေခံယူပြီးတော့သွားလာခြင်းလဲဖို့တဲ့ဘယ်တော့မှစိတ်ဝင်စားဘူးဘာလို့ဆိုရင်ကိုယ်တိုင်ပဲဥဆောင်ခြင်းနဲ့ငယ်သားလည်းမရှိဘူးဒီမှာခါလေးနဲ့ကျွန်တော်အော်ရတယ်ကျွန်တော်ဒီမိချားနိုင်ငံနေသွားတဲ့ခါမှာတခြားနိုင်ငံသားပေါ့လေတငယ်ချင်းတွေများစွာနဲ့ဒီနီးခွင့်ရပါတယ်သူတို့အသင်းတော်မှာတင်းဦးဆရာလုပ်တဲ့ခါမှာသူတို့ရဲ့နာမည်ရှိမှာ reverence တာတက်လေးရှိပါတယ်။သူတို့နာမည်ကဥမာဆိုပါစို့ဗျာနော် Johnson ဆိုပါစို့နော်အဲ့တော့သူ့တင်သား Pastor Johnson လို့ခေါ်တယ်။နောက်သူ့ရဲ့
အသင်းတော်ထုတ်တဲ့တပတ်တစ်ခါထုတ်တဲ့ church bulletin ခေါ်မှာပေါ့အဲ့မှာ senior pastor ဘူးလဲ Reverend Johnson လို့တတ်တယ်သူတို့ကအသက်အရွယ်တစ်ခုရောက်လာတဲ့ခါမှာဟုတ်လားအသင်းတော်သူတို့အသင်းတော်ကောင်စီပေါ့ကျွန်တော်မြန်မာပြောတော့အသင်းတော်ကော်မတီပေါ့အဲ့ဒါကိုခွင့်တောင်းပြီးသူပါလို့ဆိုရင်တင်းဦးဆရာဘွားနေအငင်းစားယူတယ်အသင်းတော်မကြည့်တော့ဘူးပေါ့ဒါသူတို့ဘာလုပ်လဲတာနာလုံးတော့လုံနေလုံးပဲဟုတ်လားအသင်းတော်လက်အောက်မှာရှိတဲ့ဟုတ်လားလူငယ်တွေကိုခရစ်တော်ရဲ့အင်္ဂလိပ်တရားဝင်ခါတာဖြစ်လိမ့်မယ်နောက်ပြီးတော့ဟုတ်လားနိုင်ငံခြားမှာသွားပြီးတော့တာနာပြုစင်တယ်လို့တာဖြစ်လိမ့်မယ်နော် missionary ဖြစ်လိမ့်မယ်ဒါအဲ့ချိန်မှာသူတို့ဘာလုပ်လဲသိလားခုန Reverend Johnson ဆိုတဲ့နာမည်သူတို့မသုံးတော့ဘာသုံးလဲတာ Johnson ပဲသုံးတယ်နော် Pastor Johnson ဆိုတဲ့နာမည်လည်းမသုံးတော့ဘာလို့လဲ Johnson ပဲသုံးတယ်ဒါပေမဲ့ကျွန်တော်ဟောတာမြန်မာပြည်မှာတော့အသင်းတော်လည်းမရှိအသင်းတော်လည်းမကြည့်ကိုယ်နာမည်ရှိမှာ Reverend တက်တာအော်လို့မဆုံးတော့ဒီကနေပြီးတော့ဒါဝိတက်တာနေပြီးတော့ကျွန်တော်ရဲ့မြန်မာနိုင်ငံမျက်မှောက်ကြီးအောင်နည်းနည်းလေးဝေဖန်ချက်ကျွန်တော်ပေးချင်တာနော်ခေါင်းဆောင်ဆိုတာငယ်သားရှိမှခေါင်းဆောင်ခေါ်လို့ရတာခေါင်းဆောင်ကောင်းတယောက်ကသူ့လိုပဲကောင်းတဲ့ခေါင်းဆောင်ကြီးမြောက်များစွာမွေးထုတ်ဖို့လိုတာခေါင်းဆောင်ကောင်းဘယ်လိုတတ်မှတ်မလဲနှစ်ကွက်တော်နဲ့ပတ်သက်ကျွမ်းကျင်တဲ့ဟုတ်လားခေါင်းဆောင်ဖြစ်တဲ့ကြောင့်သူ့ငယ်သားတွေကလည်းသူ့နောက်လိုက်နေတဲ့ follower တွေကလည်းဘာဖြစ်လဲသူ့လိုပဲနှစ်ကွက်တော်မှာကျွမ်းကျင်တဲ့သူတွေဖြစ်လာအဲ့ဒါဆိုတော့အဲ့ခေါင်းဆောင်ကောင်းရဲ့အနှစ်သာရဟာကျွန်တော်မြန်မာနိုင်ငံအသင်းတော်တွေအင်မတန်မှကောင်းမြတ်တဲ့ຢာဖြစ်ပါလိမ့်မယ်ဒီနေ့ချက်တော်ညီကိုပြောတာခုနကျွန်တော်ပြောတဲ့ຢာတွေအားဖြင့်ကြားတဲ့လူတွေမှာထိမိပြီးတော့လဲဆရာတော့ကျွန်တော်မဖြစ်စေချင်ဘူးထိမိပြီးတိဆောက်ဆရာဖြစ်စေချင်လို့ပဲကျွန်တော်ပြောတာဖြစ်ပါတယ်ကြောက်ခုနဒါဝိမရှိရင်သူ့ရဲ့ခွန်အားကြီးတဲ့စစ်သေးတွေက nothing ဘာမဟုတ်အဲ့လိုပဲဒါဝိတယောက်တည်းပဲရှိနေခွန်အားကြီးတဲ့စစ်သေးတွေမရှိခဲ့ရင်သူ့တက်တာလဲ nothing ဘာမဟုတ်ကြောက်ဒီကနေတော့ခေါင်းဆောင်လေးယုံကြည်သူကအဲ့လိုမျိုးနဲ့တဟဇာတာညီမြတ်တာဆိုတဲ့သွားလာခြင်းလဲဘလို့လဲအဲ့တော့သူခေါင်းဆောင်ကောင်းကြောက်နေသူဘာလို့ဆိုရင်ပိုကျုပ်ရွာဘာနဲ့တကွာသူ့ရဲ့ခွန်အားကြီးတဲ့စစ်သေးတွေစစ်လွတ်လိုက်တယ်ကျွန်တော်ဣတိလာလူရဲ့ရာဇဝင်မှာကျွန်တော်ကြည့်ရင်ကျွန်တော်ခုပြောတဲ့စကားအားလုံးလို့ကျမ်းစာဖတ်တယ်လို့အားလုံးလို့လက်ခံနိုင်တယ်မလို့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်ဒါဝိဒ်က the greatest king အကြီးမြတ်ဆုံးရှင်ဘုရင်တစ်ပါးဖြစ်ခဲ့ပါတယ် and then David was a greatest military chief ဒါဝိဒ်ကစီးစင်နဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့ခေါင်းဆောင်ကောင်းတစ်ယောက်ဖြစ်ခဲ့ပါတယ်ဣသရေလလူမျိုးရာဇဝင်ထဲမှာဒါဝိဒ်လောက်ကြီးမြတ်တဲ့ရှင်ဘုရင်ဒါဝိဒ်လောက်ကြီးမြတ်တဲ့စီးရေးခေါင်းဆောင်တယောက်မှမရှိခဲ့ပါဘူးဒါဝိဒ်ကပါလေအဲ့လိုမျိုးကြီးမြတ်တဲ့ပုဂ္ဂိုလ်ရှင်ဘုရင်ဖြစ်တယ်လို့ကြီးမြတ်တဲ့စီးခေါင်းဆောင်တယောက်အနေနဲ့ဘုရားခင်ကောင်းကြီးပေးပြီးတော့သုံးခဲ့တာတွေ့ရမှာဖြစ်ပါတယ်အဲ့ဒါလည်းခုနကကျွန်တော်ပြောလို့သူ့မှာရှိတဲ့ငယ်သားကောင်းတွေသူ့မှာရှိတဲ့စစ်သေးတွေခွန်အားကြီးစစ်သေးတွေကြောင့်ပဲဖြစ်တယ်လို့ကျွန်တော်ဒီကနေဖော်ပြချင်ပါတယ်ကျွန်တော်ဒီကနေပြီးတော့တင်းဦးဆရာတယောက်ရဲ့နာမည်ထင်ရှားကြော်ကြားလာတာဟာယုံကြည်သူတွေအတွက်ကြောင့်လည်းပါတယ်လို့ကိုယ့်ရဲ့တင်းဦးဆရာနာမည်ထင်ရှားကြော်ကြားတဲ့ကြောင့်ယုံကြည်သူမှလည်းအဲ့ဂုံတွေလည်းရရှိခံစားရမယ်ဆိုတာကိုဘဝတက်မှာယုံကြည်စိတ်ချဖို့အတွက်ဒီကနေကျွန်တော်ဖော်ပြချင်ပါတယ်အဲ့တော့ခုနကျွန်တော်ပြောတဲ့အတိုင်းငှားထားတဲ့စစ်တပ်တွေကဣတိလဗိုလ်ချုပ်ရွာပါနဲ့အာဂျစ်စစ်သေးတွေရဲ့မြောက်ဘက်ကနေရောက်လာကြပြီနော်အမုံတိုင်းပြည်ရဲ့အနေနဲ့ရဲပေါ့ခြေရွာတွေညွငယ်လေးတွေကရောက်လာတဲ့သူတွေကလည်းရာဘာမြို့မှာစုဝေးပြီးတော့တောင်ဘက်ကနေပြီးတော့ဗိုလ်ချုပ်ရွာပါနဲ့ဒါဝိဒ်အားကြီးတဲ့ခွန်အားကြီးစစ်သေးတွေစစ်ပြိုင်ဖို့အတွက်ဘေးချက်နှံချက်ဖျောက်လာပြီအမှအခန်းကြီးတဲ့ဆရာပိုက်ငယ်6ကနေပြီးတော့အပိုက်ငယ်စနစ်ကြမှာဒီယောဘပြောတဲ့စကားအင်မတန်မှကောင်းနေရဖြစ်ပါတယ်ကျမ်းစာပါပြောလေအပိုက်ငယ်6ဖတ်ပါမယ်ယောဘသည်တဲ့ရှေ့၌၎င်းနောက်၌၎င်းနော်စစ်မျက်နှာနှစ်ဖက်ရှိသည်ကိုမြင်ရင်သူ့ရဲ့ရှေ့မှာလည်းရှိတယ်သူ့ရဲ့နောက်မှာလည်းရှိတယ်ဒီမှာရှေ့နောက်လို့ပြောတာမှာအရှေ့အရာနောက်ရလို့ပြောတာမဟုတ်ဘဲနဲ့မြောက်ဖက်နဲ့တောင်ဘက်ကိုပြောတာဖြစ်ပါတယ်သူ့ရဲ့ရှေ့မှာလည်းစစ်မျက်နှာရှိတယ်သူ့ရဲ့နောက်ဖက်မှာလည်းစစ်မျက်နှာရှိတယ်အဲ့တော့ဣသရေလမှာလူသူတို့ပါလိုက်တန်မြန်သူပါလိုက်စစ်သေးတဲ့တန်မြန်လို့သူရှိမှရွေးကောက်ပြီးရှုရီရွေးတဲ့ဖက်မှာစစ်ခင်းကျင်းတယ်လို့ကျမ်းစာဖော်ပြပါတယ်အဲ့တော့သူ့ရဲ့ညီအဘိရှဲလက်ထဲကိုလည်းကြံကျွန်းတဲ့လူတွေကိုထည့်ပြီးတော့အာမုံမျိုးသားဘက်မှာစစ်ခင်းချင်းဖို့အတွက်ပြင်ဆင်တယ်လို့တွေ့ရမှာဖြစ်ပါတယ်အဲ့မှာသူဘာပြောလဲဆိုရင်သူပြောတဲ့စကားကယောဘပြောတဲ့စကားတော်တော်လေးအသက်တာတဲ့တိဆောက်ဆရာဖြစ်စေတဲ့ကြောင့်ကျွန်တော်အဲ့ဒါကိုဖတ်ပြပါမယ်သူ့ညီကိုဘာပြောလဲဆိုလို့ရှိရင်ငါကားတဲ့ရှုရိလူတို့ကိုနိုင်ရင်နော်မင်းကိုကူညီမယ်ကျမ်းစာစကားရတော့ရှုရိလူတို့ကငါ့ကိုနိုင်ခဲ့ရင်ငါ့ကိုမင်းလာကူညီရမယ်အာမုံမျိုးသားတို့ကမင်းကိုနိုင်ရင်မင်းဟာငါကူမယ်လို့ပြောပါတယ်အဲ့တော့ပြောပြတော့မှအပိုက်ငယ်7နှစ်မှာ
ကောင်းတဲ့စကားလို့ပြောတာအဲ့ဒါပါပဲရဲနေစိတ်ရှိရမယ်ငါတို့လူမျိုးငါတို့ဖျားခင်မြို့ရွာတို့ဖို့အားထုတ်၍တိုက်ရအောင်ဖျားခင်ဒီအလိုတော်ရှိတိုင်းစင်တော်မူစေတည်းလို့သူပြောပါတယ်ဟောဒီကနေပြီးမှသူပြောတဲ့စကားကဘာလဲဆိုလို့ရှိရင်၃ချက်ရှိပါတယ်ပထမချက်ကပါလဲရဲနဲ့စိတ်နဲ့စစ်ပွဲတဲ့ဝင်ဖို့လိုတယ်ဒီနေ့ကျွန်တော်တင်းတော်မှာရှိတဲ့ကျွန်တော်နဲ့တူလက်တွဲနေတဲ့အသင်ချုပ်အဖွဲ့ချုပ်ပါနာနေဒေသတင်းတော်ဒီမှာရှိတဲ့ခေါင်းဆောင်ငယ်တွေပေါ့လေခေါင်းဆောင်တွေပေါ့လေအားလုံးလဲဝန်ကြီးကစစ်ပွဲဝင်တဲ့အတွက်ကြောင့်ရဲနဲ့စိတ်နဲ့လာတွာလာဖို့လိုပါတယ်ဒီရဲနဲ့စိတ်ကိုပြောတဲ့ခါမှာကျွန်တော်စိတ်အားထက်သန်မှုလည်းပါတယ်ရဲနဲ့စိတ်နဲ့ရွာပါနှိုးဆော်တယ်ရဲနဲ့စိတ်နဲ့ငါစစ်တိုက်ရအောင်ဘာလို့စစ်တိုက်ရမှာလဲငါတို့ရဲ့လူမျိုးငါတို့ရဲ့မြို့ရွာတွေကိုအဖို့အားထုတ်ရတိုက်ရအောင်အဲ့လိုတော့မတိုက်ခင်သူတို့ရဲ့ဟာလာမြို့ရွာဒီမှာတော့ကျန်းစာပြောတော့ကျန်းစာတိုင်းကျွန်တော်ဖတ်ရင်တော့ဗာတွေ့ရဆိုလို့ရှိရင်ဖျားသခင်ရဲ့မြို့ရွာနော်ငါတို့လူမျိုးငါတို့ဖျားသခင်ရဲ့မြို့ရွာတို့အဖို့အားထုတ်ယူလို့ပြောတာတော့အဲ့ဒီကနေပြီးမှသူတို့ဒါလို့စစ်မတိုက်ခင်သူတို့လူမျိုးဣသေလလူမျိုးတက်တော်၎င်းဖျားခင်မြို့ရွာတွေကတနေ့ဘာဖြစ်မလဲရန်သူလက်အောက်ထဲရောက်သွားနိုင်တယ်အကောင်းဆုံးချက်ကတော့တတိယချက်ဖြစ်ပါတယ်ထာဝရဘုရားသည်အလိုတော်ရှိသည့်အတိုင်းပြုစေတည်းတဲ့ဒီနေ့မှာသူညီညွတ်မျှတစွာနဲ့အင်္ဂလိပ်မှာတော့ balance ပေါ့နော်ဘာလဲဆိုလို့ရှိရင်သူ့ရဲ့အပြုမူနဲ့ဘုရားခင်၌ယုံကြည်ခြင်းအဲ့ဒါကိုအဟဇာတာညီညွတ်မျှတစွာနဲ့သုံးနိုင်တယ်နော်နောက်တစ်ခါပြောရင်သူတို့ရဲ့ mighty warrior သူတို့ရဲ့အားကြီးတဲ့စစ်သေးတွေနဲ့ဟုတ်လားစွမ်းအားကုန်ကတော့စစ်တိုက်မယ်ပြီးရင်ဘာလို့မလဲဖျားခင်နဲ့ခေါ်လုံကိုးစားတယ်ဒီနှစ်ခုကကျွန်တော်ဘဝတတမှာတဟဇာတာညီညွတ်မျှတဖို့လိုတယ်ကြော်တွေ့မှုတဲ့အကြောင်းသားတွေမြောင်များစွာတွေ့ရတယ်စမွေးနီးနေပြီစာမချက်ဘူးတင်းဦးဆရာတောင်းတယ်သူတို့အားစာချက်လီလို့ပြောတယ်မဟုတ်ဘူးလေကျွန်တော်ဖျားခင်ဆူတောင်းထားတယ်လို့ပြောပါတယ်ဆူတောင်းထားတယ်သူဘက်ကတော့စာမချက်ဘူးအဲ့ဒါမှ तू ကတစ်ဖက်ဆောင်းနေဖြစ်တာကိုကျွန်တော်ဆိုလိုချင်တာဒီမှာတော့ तू ဘာတွေ့ရလဲဆိုလို့ရှိရင်ရွာဘကငါတို့ဟလာရဲတော့စိတ်နဲ့အားထုတ်ပြီးတိုက်ရမယ်ဒါသူတို့ရဲ့ might သူတို့ရဲ့ mighty သူတို့ရဲ့ကျွမ်းကျင်တဲ့ຢာတွေဟလာသူတို့ရဲ့လှုပ်ဆောင်ချက်တွေပေါ့နော်သူတို့ရဲ့ကျွန်တော်ခုနပြောတယ်သူတို့ရဲ့ action အဲ့ဒါနဲ့ဖျားသခင်ရဲ့ယုံကြည်ခြင်းကဘာလို့အောင်ဆိုရင်harmony ဖြစ်နေဖို့လိုတယ်ညီညွတ်မျှတနေဖို့လိုတယ်အဲ့လိုပဲသူတို့လှုပ်ဆောင်ချက်တွေຢာအားလုံးဟာဖျားသခင်အလိုတော်တိုင်းဖြစ်ပါစေနော်ဒါဖျားသခင်သည်ထာဝရဘုရားသည်အလိုတော်ရှိတိုင်းစင်တော်မူစေတည်းကိုဆိုပြီးတဲ့နောက်မှာအဲ့လိုစစ်တိုက်တယ်ဆိုတွေ့ရပါတယ်။ဒီစကားကနေကျွန်တော်တက်တာအတွက်စဉ်းစားဆင်ခြင်စရာကောင်းတဲ့ຢာပါလဲဆိုရင်ကျွန်တော်တို့လည်းထာဝရဘုရားနဲ့ခေါ်လုံကိုးစားတယ်။ချုပ်ပြောတာကြားဘူးတယ်။ဘုရားခင်ကျွန်တော်တို့ကောင်းကြီးပေးမယ်။ဘုရားခင်နဲ့ခေါ်လုံနဲ့ဒါပေမဲ့အလုံးမလုံးဘူး။တလာတော်လေးဒုတိယဆုံးမှာအလုံးမလုံးတော့သူမြည်ဒီကအစာလည်းမစားစီနဲ့လို့ပြောတာ။တချို့ကထာဝရဘုရားနဲ့ခေါ်လုံနေဆိုပြီးတော့ဘာလုပ်ချင်လဲဘာမှမလုပ်ချင်အဲ့ဒါဆိုတော့ကျွန်တော်လူပြင်းလို့ပဲပြောချင်တယ်ဒီကနေပြီးတော့ဒီဗိုလ်ချုပ်ရွာသားရဲ့စကားကနေပြီးတော့ကျွန်တော်တက်တာစဉ်းစားဖို့လိုတာသူတို့ပြုတဲ့အပြုမူအားထုတ်ခြင်းသူတို့ရဲ့ might သူတို့ရဲ့ mighty အဲ့တွေကအားလုံးလေထာဝရဘုရားနဲ့ယုံကြည်ခြင်းထာဝရဘုရားခုံလုံခြင်းကိုတဟဇာတာညီညွတ်မျှတစွာနဲ့သူဘာလို့ဆိုရင်သုံးနေဆိုတာတွေ့ရမှာဖြစ်ပါတယ်ဒါဒီနေ့ကျွန်တော်တက်တာလဲထာဝရဘုရားနဲ့ခုံလုံကိုးစားမယ်နောက်ဘာလို့မသိကိုလှုပ်ဆောင်ဆရာရှိတဲ့လူတွေလှုပ်ဆောင်ရမယ်ဒီနေ့တော့ဆမ်ဝဲတွေဘယ်လိုရှိလဲတော့ကျွန်တော်မပြောတတ်ဘူးဆမ်ဝဲတွေစင်မလားမစင်လားမပြောတတ်အကြောင်းသူကြောင့်သားတယ်ပြောခြင်းနဲ့ထာဝရဘုရားနဲ့ခုံကိုးစားမယ်ထာဝရဘုရားနဲ့ယုံကြည်မယ်ဒါကိုယ့်ဘက်ကလည်းဘာလို့မသိစကြက်ချင်းဆိုတဲ့ဟာလုပ်ရမယ်စီဝဲသမားလည်းကျွန်တော်တရားပြောခြင်းနဲ့ထာဝရဘုရားနဲ့ခုံကိုးစားမယ်ကိုစီဝဲလုပ်ငန်းကိုဘုရားသခင်ကောင်းချီးပေးပါမယ်ကြီးပွားမယ်ဆိုတာသိတယ်ဝမ်းသာတယ်ခုံကိုးစားမယ်အဲ့လိုပဲကိုဘာလို့မသိရင်ခုံကိုးစားခြင်းနဲ့အညီယုံကြည်ခြင်းနော်အဖြစ်ကြောက်ပါလို့အလုတ်ဆောင်ဖို့လိုတယ်ဆိုတော့ဒီကနေသင်ခန်းစာပေးချင်တာဖြစ်ပါတယ်အဲ့လိုစီရင်ဆိုင်တဲ့ခါမှာကျမ်းစာဘာတွေ့ရတယ်ဆိုရင်နော်အပိုက်ငယ်73မှာသူ၌ပါလာသောလူများနဲ့တကွဒါဗိုလ်ချုပ်ရွာပေါဆိုလိုတာ
ရှုရီလူတို့စစ်တိုက်ခြင်းကချီးသွားသောအခါချီးကပ်သွားတဲ့အခါမှာရှုရီလူတို့သည်ပြေးကြ၏လို့ပြောပါတယ်စစ်တောင်တိုက်တာမတွေ့ရဘူးဗိုလ်ချုပ်ရွာဘခုနပြောတယ်သူ့ဘက်မှာအားကြီးစစ်သေးတွေကိုတချို့တဝက်ယူတယ်သူ့ညီအဘိရှေတချို့တဝက်ပေးတယ်စစ်ပြိုင်ပွဲလောက်ရသေးတယ်ကျန်းစာဖော်ပြချက်ရနော်စစ်တိုက်ဖို့အတွက်ချီးကပ်လာတဲ့ခါမှာရှုရီလူတွေကပြေးတယ်လို့ပြောပါတယ်ရှုရီလူပြေးတဲ့ခါတွေ့တဲ့ခါအပိုက်ငယ်စလေးမှာပြောလဲရှုရီလူတို့ဒီပြေးသည်ကိုအာမုံမျိုးပြီးမြင်လင်းသူတို့ဒီလည်းအဘိရှဲရှေ့မှာပြေး၍မြို့ထဲကိုဝင်တယ်လို့ပြောပါတယ်ဟိုဘက်ကလည်းပြေးတယ်ဘာလို့ပြေးလဲဟိုဘက်ကကြီးစားတွေကိုခုနကျွန်တော်ကျန်းစာဖတ်ခဲ့တဲ့အတိုင်းဟာလားရာဇဝင်ကျုပ်ပထမအစားဆောင်900ပေါ့လေခန်းကြီး19ပိုက်ငယ်6ခွန်လေးက6နဲ့9ကကျွန်တော်ဖတ်ခဲ့တဲ့အတိုင်းငွေအခွက်1000နဲ့ငှားတာကြီးစားစစ်သားတွေကြီးစားစစ်သားတွေကဘာလုပ်တာလဲငွေရလို့လုပ်နေတာနော်ကြီးစားစစ်သားဆိုတာအင်အားလာပြတာငွေရလို့လုပ်နေတာအသက်ပေးရမယ်ဆိုတော့ထွက်ပြေးတာပေါ့ဒါရိုးရိုးလေးပဲလေအဲကြောင့်ရှုရီလူတွေထွက်ပြေးတဲ့ခါအာမုံမျိုးသားတွေထွက်ပြေးကြတယ်ဒီကနေပြီးတော့တရားဟော28အပိုင်9မှာကျွန်တော်စစာဖတ်ခဲ့တယ်စီးစရာရင်ဆိုင်တဲ့ခါမှာတဲ့ဣတိလာလူမျိုးတဲ့ဖျားခင်ကဘာပြောလဲရန်သူတွေမင်းတို့ရှိလာတဲ့ခါ9သွယ်တော့လမ်းနဲ့ထွက်ပြေးရမယ်လို့ဖျားခင်ဂရိပေးပြီးသားဖြစ်ပါတယ်ထို့ဖျားရှင်တော်ကပုံကြည့်ပါစေပေါ့ဒီကနေပြီးမှအဲ့လိုနဲ့ဘာဖြစ်လဲဆိုရင်ရှုရီလည်းထွက်ပြေးတယ်အာမုံပြည်သူပြည်သားတွေစစ်သေးတွေကလည်းသူတို့မျိုးတွေရောဘာမျိုးတွေဝင်သွားကြတယ်ပြီးတော့ပိုက်ငယ်15နဲ့ပိုက်ငယ်19ကျတော့ရှုရီလူတွေကဘာထက်လို့လဲလာပြီးတော့ဒုတိယကြိမ်လာပြီးတော့စီယုံမြန်တယ်အဲ့တော့စီယုံတဲ့ခါမှာအပိုက်ငယ်15နဲ့ပိုက်ငယ်19တွေဖတ်တဲ့ခါမှာဒါဝိဒ်ကသူတို့ကိုထွက်ပြီးတော့စစ်တိုက်တယ်ဆိုတာကိုတွေ့ရမှာဖြစ်အမှန်လည်းဒါဝိဒ်ကအောင်မြင်ခြင်းအနေနဲ့ကျွန်တော်တွေ့မြင်ရမှာဖြစ်ပါတယ်ဒီနေ့ချက်တော်ညီကိုမှာတော့ဒီနေ့ပြောပြတဲ့နေ့အခင်း30ဖြစ်ကြတာအဲ့လောက်ပဲဖြစ်ပါတယ်နော်ဒီနေ့ကျွန်တော်တက်တာအတွက်သင်ခန်းစာယူမရရရှိပါတယ်ဘာလို့သင်ခန်းစာယူရမှာလဲကျွန်တော်ဂျေစုပြုခြင်းမှာကျွန်တော်ယုံကြည်ခြင်းအိမ်သူအိမ်သားမှာအထူးသဖြင့်ဂျေစုပြုရမယ်ပြီးခတ်သိမ်းသောသူတွေဂျေစုပြုဖို့အတွက်ကြံစာလေးတွေတုံ့ပြန်ပါတယ်နော်ဒုတိယချက်နဲ့ဘာလို့ရလဲကျွန်တော်ဂျေစုပြုမယ်ဆိုရင်စင်နာစိတ်ကိုဝေဒနာဖြစ်သွားတတ်တယ်အဲ့ချိန်မှာလဲဒါဝိဒ်ပြင်ဆင်လို့ကျွန်တော်အကောင်းဆုံးပြင်ဆင်တတ်ဖို့လိုတယ်ဆိုတာဖော်ပြလိုပါတယ်ဗိုလ်ချုပ်ရွာပိုင်းစကားကိုသတိရစေခြင်းနဲ့ရဲရအောင်ငါတို့ရဲ့လူမျိုးဖျားခင်ရဲ့မြို့ရွာအတွက်အားထုတ်ပြီးတိုက်ရအောင်ဖျားထာဝရဖျားကလည်းအလိုတော်ရှိတိုင်းစီရင်ပါစေဆိုတဲ့အရာဒီမှာ harmony balance တဟဇာတာဖြစ်တဲ့ပြောတဲ့စကားဖြစ်ပါအဲ့ဒါကိုကျွန်တော်တက်တာလည်းသင်ခန်းစာယူအောင်ယူပြီးနောက်မှာကျွန်တော်ဘဝတက်တာဒီအတွက်ဓမ္မတိကနေပြီးတော့ကျွန်တော်တချို့ကျမ်းညွှန်းလေးတွေဖော်ပြခြင်းနဲ့တူကျွန်တော်တုံသင်ချက်ပေးချင်ပါတယ်ခုနကကျွန်တော်ကြားခဲ့ပြီးဖြစ်တဲ့အတိုင်းနော်အာမုံရှင်ပြန်ဟာနုံကသူ့ဖခင်နာဟတ်ကွယ်လွန်နေစာရခမှာဒါဝိဒ်ကသူတို့နှစ်သိမ့်ဖို့အတွက်စေတမန်နေတန်တမန်နေဆွလွတ်တယ်ဂျေစုပြုဖို့ကြံတယ်ဒီမှာဟေဘရဲစကားမှာဂျေစုပြုတယ်လို့ပြောတဲ့ခါမှာဒီဂျေစုပြုတယ်ဆိုတဲ့ခါမှာ covenant ပြင်ရင်ပြုထားတယ်ဘယ်တော့ပြုထားလို့ကျမ်းစာတော့ကျွန်တော်မတွေ့ရဘူးအဲ့ဒါကြောင့်ပြန်လဲပြီးတော့ဂျေစုပြုတယ်တွေ့ရတယ်ဒါပေမဲ့အဲ့ဂျေစုပြုခြင်းကိုတလွဲထင်ပြီးတော့စီးစီယာနဲ့သူတို့ဘာလို့ကြဆိုရင်ပြင်ဆင်ကြတယ်ဒါဝိဒ်ဆိုလဲစေတမန်နေမိုးစီတချမ်းရိတ်တယ်အဝတ်ကိုလည်းတင်ပါတိုင်အောင်ဟောလားထက်ချမ်းချမ်းပလိုက်ကြတယ်စော်ကားလိုက်ကြတယ်အဲ့ဒီအကြောင်းအရာကိုကျွန်တော်ဒီဓမ္မတိကာလမှာရှိကျွန်တော်ယုံကြည်သူတွေတုံတင်ချက်ပေးချင်တာကတော့ဒီနေ့ဘုရားသခင်ကလည်းဒါဝိဒ်ကဲ့သို့ပဲကျွန်တော်တို့ကိုဟလာကျင်နာတန်လာမှုတွေပြသနေစေဖြစ်ပါတယ်။သူဖြင့်တာရမြတ်သခင်ယေရှုခရစ်အပြင်ကျွန်တော်တို့ကိုကယ်တင်ခြင်းရောက်စေခြင်းပဲဖြစ်ပါတယ်။ခရစ်တော်မှာသာရသက်ထည့်ပြီးတော့ခရစ်တော်ရရင်သာရသက်ရတယ်လို့ကျမ်းစာဖော်ပြတိုင်းကျွန်တော်တို့သာရသက်ပြီးဖို့အတွက်ဘုရားခင်ယေရှုပြုပါတယ်။ဒါပေမဲ့ယေရှုပြုတာတွေအားလုံးကိုတမန်ကျမ်းစာမှာရှင်ရှုဖရာဥမာစကားနဲ့ပြောတဲ့အခါပထမဖြစ်ဖြစ်ကိုမဿဲခန်းကြီး21အပိုက်ငယ်33နဲ့အပိုက်ငယ်41ကြားမှာတွေ့ရပါတယ်အဖြစ်ဖြစ်ကဘာပြောလဲလာစပီဝင်တစ်ခုလှုပ်ထားတယ်ပိုင်ရှင်ကပေါ့နော်အဲ့တော့ငားထားတယ်စပီတီဆွချင်ရောက်လို့ဟလာအဖိုးခါရဖို့ပေါ့လေငားထားတဲ့ငားရန်ကရဖို့အတွက်တောင်းတဲ့ခါမှာဘာလုပ်လဲဟလာအပိုက်ငယ်35ဖတ်ချင်လွတ်လိုက်တဲ့ငယ်သားတွေကိုဖမ်းတယ်ရိုက်တယ်ခဲနဲ့ပစ်တယ်တယောက်ကိုဘာလို့လဲတပ်လိုက်တယ်တူကိုတပ်လိုက်တယ်ခုနအာမိုရှင်မင်းလုပ်တဲ့ပုံစံတိုင်းပဲဖြစ်ပါတယ်နောက်သားကိုလွတ်လိုက်တယ်ဒီအဖြစ်ပြရပေါ့အဲ့သားလည်းတပ်လိုက်တယ်အပိုက်ငယ်40ကျတော့ဘာတွေ့ရလဲ
ဒီလိုမျိုးလူဆိုးတွေကိုဘယ်လိုလုပ်မလဲကျန်းစာပါပြောသေးပိသက်ကလည်းထိုလူဆိုးတို့အားစိုးသောဖြစ်စည်းခြင်းကိုစီရင်ပါလိမ့်မယ်ဟိုမှာစီရင်ခံရတယ်ပေါ့နော်အဲ့တော့ဒီခေတ်ကာလမှာကျွန်တော်တက်တာတဲ့စဉ်းစားစီချင်တာဘာလဲဆိုရင်ဖျက်ခင်ကေရင်ချင်းကိုတားတော်ရှင်ယေရှုခရစ်တော်အဖြစ်ဟာလာကျွန်တော်အခါမဲ့ပြင်ဆင်ထားတယ်ဒါဖျက်ခင်ပြုတဲ့မဟာကျေးဇူးတော်ပဲဖြစ်ပါတယ်ဖျက်ခင်ကျေးဇူးပြုခြင်းကြီးမားတဲ့အရာပဲဖြစ်ပါတယ်အဲ့ဒါကိုခုနကအဖြစ်ပြက်လို့ကျွန်တော်ဘဝတက်တာထဲမှာလက်ခံမလားညှင်းပယ်မလားဒါကျွန်တော်တက်တာအတွက်စဉ်းစားဖို့ပဲဖြစ်ပါတယ်နောက်လိုပဲမတဲနဲ့စနစ်မှာလည်းနောက်ထပ်ဖြစ်ပျက်တစ်ခုတွေ့ရတယ်နော်မတဲနဲ့စနစ်အပိုက်ငယ်တစ်ကနေပြီးတော့အပိုက်ငယ်14ပေါ့လေတဝက်အပိုက်ငယ်တစ်ကနေခုနှစ်ကြည့်တဲ့ခါမှာထိမ်းများသူ့ရဲ့သားရဲ့ထိမ်းများလက်ထပ်ပွဲကိုစီရင်တဲ့မင်းကြီးတယောက်ကြောင့်ပြောထားတယ်သူကတင်းတင်းတဲ့သူတွေပေါ့နော်သွားပြီးတော့အစင်းသစ်ဖြစ်နေပြီစူဖြိုးတဲ့စူဖြောင်းကျွေးထားတဲ့နွားတွေသရိစနာအလုံးတက်ပြီးတော့လက်ထပ်ပွဲအားလုံးကအရန်သင့်ဖြစ်နေပြီလာကြပါဆစ်လွတ်တဲ့သူတွေကိုဖိတ်စာဖိတ်တယ်ပေါ့ဗျာဖိတ်စာပေးလိုက်တယ်ပေါ့ဖိတ်လိုက်အဲ့ခေတ်တော့နှုတ်နဲ့သွားဖိတ်တော့အဲ့တော့ဖိတ်တဲ့ခါမှာဘာလို့လဲအဲ့ဖိတ်တဲ့ရှင်ပြန်မင်းကြီးလှုပ်လိုက်အစေခံတွေကိုတဲ့ဘာလို့လဲဆိုရင်အပိုက်ငယ်6မတဲ20နဲ့မှာကျွန်တော်ဖတ်ပြမယ်မတဲ20နဲ့အခန်းကြီး20နဲ့ပိုက်ငယ်6မှာအဲ့လူလင်တွေကိုဖမ်းဆီးတယ်ညှင်းဆဲတယ်အသေးသက်ချင်းကပြုတ်တယ်အဲ့ကြောင့်ဘာလို့လဲမင်းကြီးကစိတ်ဆိုးပြီးတော့အဲ့လူတွေကိုစစ်တိုက်စီပြီးတော့ဘာလို့ဆိုရင်သူတို့မြို့တွေကိုလှုပ်ချန်ပြီးမိရှုဖျက်ဆီးတယ်လို့တွေ့ရမှာဖြစ်ပါတယ်ဘာလို့လဲကမ်းလှမ်းတဲ့ဖိတ်ခေါ်မှုကိုလက်မခံမှာမကဖိတ်ခေါ်ခြင်းကိုပြုစေတဲ့လူလင်တွေစေတမန်တွေကိုသူစော်ကားလိုက်တဲ့အကြောင်းပဲဖြစ်ပါတယ်ဒါပေမဲ့အပိုက်ငယ်8ကနေပြီးတော့အပိုက်ငယ်14ကျတော့ဘာတွေ့ရလဲလက်ထပ်ပွဲကစနေဖြစ်နေပြီတော့ဘာလို့ ရလဲဖိတ်ခေါ်တဲ့လူမလာတဲ့ကြောင့်မင်းကြီးဘာလို့လဲဆိုရင်လမ်းကြိုလမ်းကြားနော်ခုနခေါ်တဲ့လူတော့ထိုက်တန်တဲ့လူပေါ့အခုမထိုက်မတန်တဲ့သူတွေခေါ်တွေ့သမျှလူတွေခေါ်နော်ကောင်းကောင်းမကောင်းကောင်းတွေ့သမျှလူတွေခေါ်ပွဲငါသားရဲ့ပွဲမှာဘာလို့အောင်မလဲနော်ဒီတိုင်းလုပ်ရအောင်ပြည့်အောင်လုပ်ရအောင်ဒီအနိုင်ထက်ခေါ်ကြပါဆိုပြီးတော့ခေါ်လာအဲ့မှာဝင်လာတဲ့သူတွေကတော့အဲ့ဖိတ်ခေါ်မှုဝင်လာလူမထိုက်မတန်လူတော့ဘာခံစားရလဲဒီပွဲကိုဝင်စားခြင်းခံစားရတယ်အဲ့ပုံပမာတိုင်းပဲဒီနေ့ကဲတင်ခြင်းဟာဂျေစုတော်ကြောင့်ဖြစ်စေရဖြစ်ပါတယ်ဒါကြောင့်ဧဖရောစာခန်းကြီး2အပိုင်ငယ်9တို့အပိုင်ငယ်ရှိမှာဂျေစုတော်ကြောင့်သာကဲတင်ခြင်းရောက်ရ၏ဂျေစုတော်ကိုယုံကြည်ခြင်းဖြင့်ကဲတင်ခြင်းရောက်တယ်လို့ပြောပါတယ်ယတိနှုတ်ကပတရားစကားနားထောင်တဲ့သူတွေထဲမှာခွတ်တော်ဖျားကိုတခါမှမိမိကဲတဲ့မရှင်နဲ့လက်မခံသေးဘူးဆိုရင်ဒီနေ့သတင်းစကားကိုကြားပြီးတော့ကိုယ်တတမှာခွတ်တော်ကိုလက်ခံစေခြင်းနဲ့နောက်တစ်ချက်ကျွန်တော်ပြောခြင်းနဲ့နောက်ချက်ကပါလဲဟုတ်ခုနကျွန်တော်ကြားခဲ့တဲ့အတိုင်းဟလာဒီရှူရီတက်တီငားရပေါ့နော်ငွေခွတ်တောင်းပေးပြီးငားရဒါပေမဲ့သူတို့ကကြီးစားစစ်သားတွေငွေရလို့စစ်သားလုပ်တာလေအသက်ဘေးနဲ့တွေ့ခါထွက်ပြေးတယ်လို့စစ်တောင်တိုက်ဆံမလို့ပထမဆိုပုံမှာတိုက်ထွက်ပြေးတယ်လို့ကျန်းစာဖော်ပြတာ哦，ဒီနေ့ကျွန်တော်တက်တာတွေစဉ်းစားစရာကောင်းနေရရှိတယ်။ဒါလည်းရှင်ရှုပြောတဲ့စကားပါ။ဘာဖြစ်လဲရှင်အောင်ခရင်ခိုင်း30အပိုက်နဲ့စနစ်မှာကျန်းစာပါပြောတယ်။တိုးမြောက်ပိုင်းတော့တိုးတယ်မဟုတ်သူငါ။ခါလေကျွန်တော်အသင်းတော်တွေမှာဘာရှိလဲဆိုရင်ဖျားခင်ပြီးတဲ့သိုးတော်စုကိုမေတ္တာနဲ့စေတနာနဲ့ကြည့်ရှုတဲ့သင်ဦးဆရာတွေရှိသလိုပတ်စံရလို့အခါအားတော့ပဲလုတ်တဲ့သူတွေရှိနေရဲဆိုတာသတိချက်ဖို့ဖြစ်တယ်။တော့အရှင်ရှုရပါတော့လေခုနယောဟန်30ပိုက်ငယ်စနစ်ကိုကြောင်ထပ်ဖတ်ပါမယ်။တုံငါဖြစ်တဲ့သူတွေကတော့တဲ့တောခွေဝန်ပလီပေါ့လေအင်္ဂလိပ်လိုဖတ်ရင်နော် wolf တောခွေလာတာမြင်တဲ့အခါတိုးတွေကိုပြစ်ထားပြီးထွက်ပြေးတတ်ကြတယ်။ခုနအချက်ကိုရန်နေဆွဲပြီးတော့ယူတဲ့အရာဖြစ်ပါတယ်။ကြီးစားစစ်သားတဲ့ပတ်စံရလို့လာတာပတ်စံရလို့လာတာအသက်ဘေးနဲ့တွေ့ရမှာလဲတိလဲတိရောဘာလို့ကြလဲထွက်ပြေးကြတယ်အဲ့လိုပဲရှင်ခရစ်ခိုင်း30ပိုက်ငယ်စနစ်ကကျွန်တော်တို့ချစ်တဲ့အရှင်ရှုပြောတဲ့အရာပါနော်အငှားဒီကတော့ဘာလို့တက်လဲပတ်စံရလို့တိုးတွေကိုအငှားထိန်းတာပေါ့လေသူတို့ဘာလို့တက်လဲသူတို့ကတော့အန်တယ်ကြုံလာရင်ဒီမှာတော့ဝန်ပလီပေါ့ညီမတို့တော့ဒေါ်ခွေးပေါ့ရောက်လာခါဘာလို့လဲတိုးတွေကိုစွန့်ပြီးထွက်ပြေးလို့ပြောပါတယ်ဒါလည်းကျွန်တော်တက်တာအတွက်အသင်းတော်မှာရှိတဲ့ကျွန်တော်ရဲ့ဝန်ကြီးကခေါင်းဆောင်တဲ့အားလုံးအတွက်ဒါသတိချက်စရာစကားဖြစ်တယ်လို့ဖော်ပြခြင်းပါတယ်။နောက်လာပြီးနောက်မှာကျွန်တော်ခုနပြောခဲ့တဲ့အတိုင်းဒါဝိဒ်ဟာအင်မတန်မှဟာလာ
ကြီးမြတ်တဲ့ရှင်မြင်းကြီးမြတ်တဲ့စစ်သေးရဲ့ဥဆောင်တဲ့သူတယောက်ဖြစ်တယ်အဲ့တော့ तू ကအဲ့လိုယာရုရချင်းဟာသူ့ရဲ့ငယ်သားတွေပါလို့ရတာကျွန်တော်ပြောခဲ့ပြီအားကြီးရဲ့စစ်သေးတွေမပါရင်ဒါဝိဒ်ကဘာမှမဟုတ်အားကြီးရဲ့စစ်သေးလည်းဒါဝိဒ်မရှိလည်းဘာမှမဟုတ်ကျွန်တော်ဒီနေ့ကျွန်တော်ရဲ့အမှုတော်မြတ်မှာလည်းဘာလုပ်ဖို့လိုလဲဆိုလို့ရှိရင်ဘာသိဖို့လိုလဲဆိုလို့ရှိရင်ဟုတ်လားလို့ဆောင်တဲ့သူတွေအားလုံးကလုံးတော်ရဲနဲ့သွားလာခြင်းလည်းဖို့အတွက်ဒါအင်မတန်မှအရေးကြီးတဲ့အရာဖြစ်ပါတယ်ကိုရိန္သုဩရစာနေကျွန်တော်ဖတ်ခဲ့ပါတယ်ဘာဖတ်ခဲ့လဲဆိုလို့ရှိရင်ကိုရိန္သုဩရစာပထမစာဆောင်ထဲမှာကိုရိန္သုမှာအမျိုးမျိုးကွဲပြားနေကြတာပေါလုတပည့်တဲ့အာပေါလုတပည့်တဲ့ကေဖရဲ့တပည့်ကေဖဆိုတော့ပေတရုပေါ့လေကျတော့ခရစ်တော်ရဲ့တပည့်ဆိုတော့ကွဲပြားတယ်တဆွင်းဒီမှာတခုတည်းကခေါင်းဆောင်တွေမကွဲပြားဘူးနော်ပေတရုတို့ဟလာအာပေါလုတို့ပေါလုတို့မကွဲပြားငယ်သားတွေကွဲပြားနေတာအဲ့တော့တတိချက်စီခြင်းတယ်အဲ့တော့ကောရိန္သုဩရစာပထမစာဆောင်အခန်းကြီး 3 မှာလေကျွန်တော်ဖတ်ခဲ့တယ်တချို့ဘုရားဆရာဘာနဲ့သုံးမယ်ဟလာခုနရွာဘာနဲ့အဘိရှေကိစ္စကိုကြည့်ပေါ့လေတကယ်လို့မြန်ကြရွာဘာပြောတယ်သူညီအောင်တကယ်လို့မြန်ရှုရီယာငါ့ကိုနိုင်ခဲ့မင်းငါ့ကိုလာပြီးစစ်ကူအာမုန်နဲ့မင်းကိုနိုင်ခဲ့မင်းဘက်မှာငါစစ်ကူမယ်ဗစစ်မျက်နှာနှစ်ဖက်ဖွင့်နေရတာ哦ဒါကြောင့်ဒီနေ့ကျွန်တော်ရဲ့တင်းတော်မှာလည်းဘာရှိမလဲတင်းတော်အမှုတော်မြတ်ထဲမှာဟလာစိုင်းပိန်တက်လှန်တဲ့ခါမှာကျွန်တော်ကိုကြအခန်းကနေလုတ်ဖို့ဒါအရေးကြီးပါတယ်ဟိုကောင်းဆောင်ဒီကောင်းဆောင်ငါဘုဒ္ဓတပည့်ဒါတွေလောက်ရမယ်ချိန်မဟုတ်တော့ပေါလုတပည့်ဟလာအပေါလုတပည့်နော်ကေဖတပည့်ဒီရောလောက်ရမယ်ချိန်မဟုတ်တော့အရှင်ရှုပြောတာမသက်ခန်းကြီး28ပိုက်ငယ်19မှာတင်တို့သွားရင်လူမျိုးတော့ကောင်ငါတပည့်ဖြစ်စေလေငါတပည့်ဆိုခရစ်တော်ရဲ့တပည့်လို့ပြောတာကိုတပည့်မဟုတ်ဘူးကောင်းဆောင်တပည့်မဟုတ်ဘူးဒါကိုသိဖို့လိုတာအဲ့တော့ခုနတိကောခန်းကြီး3ပိုက်ငယ်6ကနေကျော်ဖတ်ခဲ့တဲ့ခါမှာလည်းဘာတွေ့ရလဲဟိုရှင်ပေါလုပြောတာပါပေါလုကငါတော့စိုက်ပြည့်သူမျိုးစီကျဲတဲ့သူပေါ့လေဒါပေမဲ့အာပေါလုကဘာသမားလဲရေလောင်းတဲ့သူဖြစ်တယ်လို့ပြောပါတယ်တော့အပင်ကိုကြီးပွားစေတာဖျားခင်တဲ့အဲ့တော့ဘုရားကျော်ကပြောတဲ့အတိုင်းငါရှုံးခဲ့တယ်မင်းငါ့ကိုလာခုမင်းရှုံးခဲ့တယ်မင်းကိုလာခုမယ်အဲ့ဒါဓမ္မသစ်မှာလည်းအဲ့လိုမျိုးပုံစံနဲ့တွေ့ရတယ်မျိုးစိကျဲတာတတ်ပေါ်လူပေါ့ဗျာကျဲတာမျိုးစိတွေဟလာရှင်သန်ဖို့အတွက်ရေလောင်းတဲ့သူကတတ်အာပေါ်လူပေါ့ဗျာအဲ့ဒါဒီကိုစီကိုငန်းတာမှာလုံနေရတယ်လုံနေချိန်မှာဘာတွေ့ရလဲအပင်ကိုကြီးပွားစေတဲ့သူကဘာလို့လဲဖျားသခင်လို့ပြောတာအောင်ဖျားသခင်ပဲတတ်နိုင်တယ်အပင်ကိုကြီးပွားစေလို့ကဖျားတဲ့ဒီကနေဘာတွေ့ရဆိုရင်စိုက်ပျိုးသောသူနဲ့ရေလောင်းတဲ့သူကဘာရှိရမလဲနော်ကျမ်းစာပြောတာစိုက်ပျိုးသောသူနဲ့ရေလောင်းသောသူတုံးတော်ရီဖြစ်၍အတီးမိမိတို့လှုပ်ဆောင်တဲ့အတိုင်းအကျိုးကိုခံရမယ်လို့ပြောပါတယ်ကျွန်တော်ဒီနေ့ချစ်တော်ညီကောင်မှာတော့ကျွန်တော်ဘဝတက်တာထဲမှာဟိုလူတပည့်ဒီလူတပည့်တွေပြောတာတွေကိုကျွန်တော်ရက်တန်ရအောင်ကျွန်တော်ဘာလုပ်ရမလဲခုနကိုရိန္သုမှာသူတို့ပဲကွဲပြားနေရနော်ခေါင်းဆောင်တွေကွဲပြားတာမဟုတ်ဘူးဒီကျွန်တော်တင်းတော်မှာဘယ်လိုရှိလဲခေါင်းဆောင်တွေကွဲပြားနေတာဒါကမဖြစ်စင်တာပဲလုံးဝမဖြစ်တင်တာဒါဖျားခင်ယွန်ရှာတဲ့အရာလို့ကျွန်တော်ပြောလို့ရတယ်ကျွန်တော်လည်းမကြိုက်ဘူးခေါင်းဆောင်ချင်းကွဲပြားတာမကြိုက်ယုံကြည်သူတွေထဲမှာခေါင်းဆောင်ကြီးငါတော့ဘလူရဲ့တပည့်ငါတော့ဘလူရဲ့တပည့်အဲ့ဒါလည်းကွဲပြားတာမကောင်းဒါပေမဲ့ခေါင်းဆောင်တွေမကွဲပြားဘူးပေါလုအာပေါလုကေဖမကွဲပြားဘူးပဲယုံကြည်သူတွေကွဲပြားနေရဖြစ်တယ်အဲ့တော့ဒီကနေပြီးတော့ကိုယ့်ရဲ့အငန်းတာကာလထဲမှာကိုယ့်ရဲ့အငန်းတာထဲမှာကိုယ့်ရဲ့အလုပ်ထဲမှာတစ္ဆာရှိနဲ့တွာလာဖို့ဖြစ်တယ်တော့ကျွန်တော်ရဲ့ဝိညာဉ်ရာလန်ခီးစင်မှာတစ္ဆာရှိနဲ့ကိုကြရခန့်ကဏ္ဍပါမယ်ဟုတ်လားဟောပြောလူကဟောပြောမယ်ဗျာတန်တဲ့လူကတွန်တင်မယ်ဗျာဟုတ်လားဂျေစုပြုဆရာရှိလူကဂျေစုပြုမယ်ဝေမျှလူကဝေမျှမယ်ဗျာအုတ်ချုပ်ကြီးရှိလူကအုတ်ချုပ်ကြီးဟုတ်လားစုဂျေစုရှိလူကအုတ်ချုပ်မယ်ဗျာနော်အဲ့လိုမျိုးနဲ့ကျွန်တော်ဘုရားခင်နိုင်ငံတော်အသင်းတော်တုတက်ဖို့လည်းလုပ်ရမှာကျွန်တော်ခုနဗိုလ်ချုပ်ရွာပါပြောတဲ့စကားနဲ့ကျွန်တော်တက်တာသင်ခန်းစာယူရမယ်ဆိုရင်ငါအားနိုင်ခဲ့အဘိရှေမင်းလာကူမင်းတကယ်လို့များဆွေရှုံးခဲ့မင်းမလာကူမယ်လို့ပြောတဲ့အတိုင်းကျွန်တော်ဘုရားခင်မှုတော်မြတ်ထဲမှာကြာအခန်းကဏ္ဍတွေပေါ့အစီကံပြီးသွားနေဆိုတာကိုယ့်ဘဝတန်သိဖို့လိုပါတယ်။ရောအဲ့လိုမျိုးအသက်တာမျိုးနဲ့ကျွန်တော်တက်တာအသက်ရှင်တော့သွားလာခြင်းလဲရအောင်လို့ပြောပြခြင်းနဲ့အချုပ်နဲ့ပြောခြင်းတာဂျေစုပြုခြင်းကိုသားတော်အဖြစ်ပြုခဲ့တယ်
လက်ခံပါလားညင်းပယ်ပါလားညင်းပယ်ရင်တော့ဆိုးကျိုးရှိတယ်လက်ခံတော့ကောင်းကျိုးချမ်းသာရှိတယ်အငှားတိုးထိန်လားတကယ်မြစ်တာစင်နဲ့ထိန်နေတိုးထိန်လားဒါစဉ်းစားစေချင်တယ်ခေါင်းဆောင်တွေမကွဲပြားဘူးငါဘုရုတပည့်ဟိုတူတပည့်မပြောချဆိုနဲ့အရောက်တိုင်းကဖျားခင်မှုတော်မြတ်ထဲမှာမျိုးစီကျဲတဲ့သူတွေရေလောင်းတဲ့သူတွေဖြစ်တယ်အပင်ကိုကြီးစေတာအပင်ကိုကြီးပေါင်းတတ်နိုင်တာဖျားခင်ပဲဖြစ်တယ်နော်ဖျားခင်ဒီအလိုတော်ရှိတိုင်းပေါ်ကျိုးရွာပါပြောလို့စင်တော်မူစီသတိပြောတယ်ဖျားခင်ကသာလည်းအောင်မြင်ခြင်းပေးတာဖြစ်တယ်ဖျားခင်ကလည်းကြီးပွားခြင်းပေးတာဖြစ်တယ်နော်အဲ့ပုံမှာရက်တည်ပြီးတော့နေ့စဉ်နဲ့ကျွန်တော်သွားလာကြရအောင်လို့ကျွန်တော်တိုက်တွန်းလို့ဆိုလိုပါတယ်ကြောက်ရတဲ့နှုတ်ကတော်အဖြစ်ရောက်တဲ့ပုံမှာဖျားရှင်ကောင်းချီးပေးပါစေတော့ဆုတောင်းအနံ့အောင်မြေတော်ရှင်ဖတ်ဖျားဒီနေ့ဒါဝိဒ်နဲ့အမုံပြည်ကြားမှာဖြစ်ခဲ့တဲ့ဖြစ်ပျက်တွေသားမျိုးတို့စဉ်းစားခဲ့ပါတယ်ကျမ်းနာကြသားမျိုးတယောက်ချင်းစီတက်တာထဲမှာကျမ်းနာတက်တယ်မကပဲလက်တွေ့တက်တယ်မှာကျင်လည်သွားလာစေအကြောင်းဖြစ်စီဖို့လမ်းပြပေးပြီးတော့ပို့ဆောင်ကောင်းချီးပေးပါမိကြောင်းကယ်တင်ရှင်အရှင်ယေရှုဖခင်နာမ၌ဆုတောင်းခြင်းနဲ့တူအနံ့ကြပါလေဖခင်သခင်အာမင်ကျွန်တော်အစပိုင်းမှာကြီးညာခဲ့တဲ့အတိုင်းလာမယ့်ပတ်မှာကျွန်တော်ဒီအခုဝေငှနဲ့ live ကနေဝေငှမှာမဟုတ်ပါဘူးSermons of Reverend လှမြင့်ဆိုတဲ့ page ကနေဝေငှမှာဖြစ်ပါတယ်ကျွန်တော် Facebook မှာရှိတဲ့မိတ်ဆွေတွေကိုကျွန်တော် like လုပ်ဖို့ follow လုပ်ဖို့တော့ကျွန်တော် invitation တွေကိုလွန်ခဲ့တဲ့2ရက်ကစပြီးပေးပြီးဖြစ်ပါတယ်အဲ့ဒါကိုလာမယ့်ပတ်မှာအဲ့ဒီမှာကျွန်တော် live တရားဟောချက်ကိုကျွန်တော်ကြားနိုင်အောင်လို့ကျွန်တော်ဖိတ်ခေါ်လိုပါတယ်နှုတ်ကတော့ကြားတဲ့အရောက်တိုင်းပေါ်မှာဖျားရှင်ကောင်းချီးပေးပါစေတော့အာမင်